နောက်ကြောင့်မလို့လူတွေကပြောပါတယ်ကလေးတွေဆိုလဲမှာအသက်အရွယ်တန်အချိန်တန်လို့မှစကားမပြောသေးရင်ဆရာဝန်သွားပြကြပါဖြစ်လို့လဲဘာဖြစ်လို့လဲဖြေရှာတယ်။ဒါပေမဲ့ကျမတို့ခရိယံအသက်တာကြတော့အဲ့လိုစစ်ဆေးတဲ့ပေရန်မရှိတဲ့ခါမှာကိုယ့်အကူကြီးထွားလာလဲမသိမကြီးထွားလာလဲမသိ။ဘုရားသခင်ရဲ့အကြံစီကိုကြည့်ပါ။ကဘာဦးစလူကိုဖန်ဆင်းကလေးကဘုရားရဲ့စီစဉ်အမြဲတမ်း plus ပဲကြီးထွားဖို့ပွားများကြပါတဲ့။နှစ်ယောက်ပဲရှိတယ်တကဘာလုံးပြည့်အောင်လုပ်ပါတဲ့အကုံအနိုင်ယူပါအုပ်ဆိုးပါတိမ့်ပိုက်ပါဘုရားသခင်အစဦးကလေးကပြောတဲ့စကားကျမတို့အတွက်ငကူမူလဘုရားပေးတဲ့တာဝန်ဟာကြီးထွားခြင်းအောင်နိုင်ခြင်းတိမ့်ပိုက်ခြင်းဖြစ်တယ်သခင်ယေရှုကြွလာတဲ့ခါလဲဒီအတိုင်းပဲယံသူရဲ့အနှုတ်ဖြတ်လုပ်ငန်းအားလုံးကိုပြန်ဖြတ်စည်းတယ်အပေါင်းနဲ့ထပ်ဖြည့်ပေးတယ်ကြီးထွားစေတယ်လူမျိုးတကာစီသွားပြီးအေးဝီနေဟောပါလို့ကိုတော်ပြောတယ်ကိုဒေတာလောက်နဲ့ဂျင်းနဲ့ပါလို့မပြောဘူးပြီးတော့ရှင်ပေါလုံးကစာရေးတဲ့အခါဘယ်လိုပြောလဲငါတို့ဟာထိုသခင်ရဲ့ဘုန်းတော်ကိုမျှော်ကြည့်တဲ့အခါဘုန်းအသည်တူပွားပြည့်စုံနေသစ္စာပြီးသစ္စာအင်္ဂလိပ်လိုပြောရင်တော့ we are changed from glory to glory ဘုန်းအသည်တူပွားပြည့်စုံနေကြီးထွားတယ်သခင်ယေရှုသူ့တပည့်တွေကိုပါမှားလဲငါမင်းတို့ခွဲခန့်ထားတာဘာအတွက်လဲတယောက်တည်းကောင်းကင်ဘုံရောက်ဖို့မဟုတ်ဘူးအသီးများစွာတီးဖို့တည်ကြည်သောအသီးတီးဖို့လို့ပြောပါတယ်အာမင်ဒါရီယာ introduction မှာဒါကြောင့်ကျမဒီနေ့စင်ခေါ်ချင်တာပါလေ။ဘယ်အသက်အရွယ်ရောက်ရောက်မိတ်ဆွေကြီးထွားနိုင်လဲ။ကြီးထွားဖို့ဘုရားသခင်မျှော်လင့်တယ်။အသီးများစွာတီးဖို့ဘုရားသခင်မျှော်လင့်တယ်။တနေ့သခင်ယေရှုနဲ့သူ့တပည့်တော်များသွားကြတယ်။သူတို့တော့ကားမစီးတဲ့ခေတ်ဆိုအဆင်ပြေတာပေါ့နော်။သွားရင်းနဲ့လမ်းမှာကိုရောဘိုက်စားတယ်တဲ့။သင်္ဘောတဖန်းပင်ကြီးတကအရွက်တွေဝေစားနေတယ်။တကယ်တကယ်မှာအဲ့ဒီကျန်းစာကိုကြည့်တဲ့အခါမှာလေအသီးသီးချင်းမတန်သေးဘူးလို့တော့ပြောတယ်။ကိုရောအမှအသီးသွားရှာတယ်။အသီးမတွေ့တဲ့အခါမှာဘယ်တော့မှအသင့်အသီးကိုဘယ်သူမှမစားစေနဲ့လို့ကိုရောပြောတယ်။ကိုရောပြောချင်တာပါလေအသီးကိုကိုရောအလေးပေးတယ်။ကျမတို့ဘယ်နှစ်နာရီဆုတောင်းတယ်လဲအရေးကြီးပါတယ်။အဲ့ဒါအဓိကမဟုတ်ဘူး။ကိုရောအတွက်ဘယ်လောက်အသီးသီးတယ်လဲ။ဘယ်လောက်ပြန်အသီးသီးတယ်လဲဆိုတာကိုရောမြင်ချင်းတစ်ခါကြရင်ကျမတို့ကစဉ်းစားကြတယ်။ဘယ်တော့မှကိုယ့်ကိုအစင်သင့်ရှိတယ်လို့မထင်ကြဘူး။ကျန်းစာကြောင့်တခုပြီးသွားကိုလာတင်နန်းပြင်းကအစင်သင့်မရှိသေးအဝင်လေးမဟောရဲသေးဘူး။လူတွေကမဆကူညီတာမလုပ်နိုင်သေးဘူး။နောက်ထပ်လင်းနှစ်ကြောင်းထပ်တက်မယ်လင်းနှစ်ပြီးတဲ့ကတည်းကဘာပြောလဲဟာဘက်ချလာပွဲနဲ့မလုံလောက်ဘူး MDiv တက်အောင်မအဲ့ဒါပြီးမပြီးသေးဘူးအခုပြောရင်ကျမပဲသွားပတ်သက်တယ်လို့ဖြစ်နေကျမကျောင်းတက်တာ10နှစ်ကြာအမှုတော်ဆောင်တာ10နှစ်ကြာပြီးမှကျမကျောင်းတက်တာပါလို့ဆယ်တန်းအောင်တဲ့ဘဝနဲ့ဆမ်မညောင်းနဲ့ဆရာမတော်နဲ့တခါချင်းကျမတော်အပ်တော်တော်ယူယူမမိုက်ပဲကျမတို့ကိုယုံကြည်ရဲတယ်ဆယ်တန်းအောင်နဲ့ကျန်းစာကျောင်းလည်းမတက်ဘူးအမှုတော်ဆောင်ပါလို့လာခေါ်တယ်ကျမတို့လည်းယူယူမမိုက်ပဲဟုတ်ကဲ့လို့ဝန်ခံပြီးတော့ဗောနော်အမှားပေါင်းများစွာနဲ့တင်ယူခဲ့တာဖြစ်တယ်ဆိုလိုတာပါလေရှိတာလေးနဲ့အသီးသီးပါကျမတေချာပေါက်ပြောရဲတယ်ဘာမှမသိဘူးမှုတော်ဆိုဘာမှနားမလဲဘူးဖះခေါ်ရဲဆိုတာပဲသိပေမဲ့ပေးလာတဲ့ခွင့်ရင်းမှာလှုပ်တတ်တာလှုပ်လိုက်တဲ့ကဖះရှင်ကနောက်ပြန်ကြည့်ကအသီးများစွာသီးစေတဲ့ခွင့်ကိုပေးတယ်လို့ဒါကြောင့်ဒီကနေ့ကျမစိန်ခေါ်ခြင်းနဲ့မိတ်ဆွေအသီးသီးပြီးသားလည်းဖြစ်မှာပါဒါပေမဲ့အသီးသီးတာတောင်ပုံစံမျိုးမျိုးရှိတယ်ကိုရောဘာပြောလဲအတိုင်းသားတွေရှိတယ်ဖះသခင်လည်းတကယ်တင်ချာပညာရှင်ပဲနော်လူတွေကထင်တာဖះသခင်ကတော့သိပ္ပံပညာရှင်တွေလောက်စနစ်မကျဘူးလို့ကျမတို့ထင်သွားကြတယ်မှားပါလိမ့်မယ်ကိုယ်ကဘာပြောလဲမျိုးစစ်ကျဲတဲ့ကသူမျော်လင့်တယ်တကယ်ချို့တရားဝရက်ကအလကားမဟုတ်ပြန်ရိပ်ဖို့မျော်လင့်တယ်ဘယ်လိုပြောသလဲအစ30တချို့အစ60အစ100အဲ့ဒါကြောင့်ဒီကနေ့ကိုတော့ကျမတို့တက်တာမှာကျွန်တော်တို့တက်တာမှာအသီးကိုမျော်လင့်နေတာဖြစ်တယ်အာမင်ကောင်းမိသားဆိုအခုလက်ရှိတီးပြီးတဲ့အစင်တော့ဟုတ်ပြီထပ်ပွားနိုင်သေးတယ်အဲ့ဒီအတွက်ဘာလုပ်ရမလဲကျမအချက်လေးနဲ့ချက်နဲ့စိန်ခေါ်ချင်ပါတယ်ကျမအရေကပြောသလိုပဲစံစာကြောင်းမှာဆရာလုပ်တယ်ဆိုတော့စကားပြောရင်အချက်လက်နဲ့စံစာနဲ့ပဲပြောချင်တဲ့အကျင့်ပါနေလို့ပါပုံမှန်မှာတော့ကျမတို့စံစာကြောင်းမှာသင်တဲ့အခါမှာဆရာကပြောလဲဆိုတရားဟောတဲ့ခါကနဲ့လေးရှိပီရှိမကောင်းဘူးတဲ့အရှိပြောသူများတွေယွာလဲတဲ့အကောင်းဆုံးကအချက်၃ချက်ပါတဲ့တရားဟောချက်ပဲဟောပါလို့တင်လိုက်တော့ကျမတို့တော်တော်နားထောင်ဒီနေ့တော့ကျမအချက်၂ချက်ပဲဟောပါမယ်လို့တခုလျှော့ပြီးတော့မှကောင်းပြီပထမချက်ကပါလေအသက်တာကြီးထွားဖို့အတွက်ပါလို့တယ်နောက်သင့်ကိုတက်ဖို့အတွက်နှလုံးသားကိုကျေပြန့်စေဖို့လိုတယ်သုံးရောခန်းကြီးအငယ်နှစ်မှာသခင်ယေရှုဘာပြောတယ်လဲသခင်ယေရှုမို့တမန်တော်ရှင်ယောဟန်ကမှားလိုက်တဲ့ယုံကြည်သူတွေကိုအချင်းချစ်သူအလွတ်ရမယ်ထင်တဲ့ဆိုရအောင်တင်းစိတ်နှလုံးကောင်းစားတဲ့ကဲ့သို့တင်းသည်အရာရာ၌ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိမည်အကြောင်းငါဆုတောင်း၏တဲ့ကိုခန္ဓာကျမ်းမာခြင်းပါတယ်အရာရာမှာကောင်းစားခြင်းပါတယ်အားလုံးပါတယ်ဒါပေမဲ့အဲ့ဒီအတွက်လိုအပ်တဲ့အခြေအနေကပါလေတင်းဤစိတ်နှလုံးကောင်းစားတဲ့ကဲ့သို့အင်္ဂလိပ်လိုတော့ soul လို့ပြောတယ်အဲ့စိတ်နှလုံးထဲမှာကိုအတွေးခေါ်ပါမယ်စိတ်ဆန္ဒပိုင်းပါမယ်အသိပညာပါတယ်ဒါတွေအားလုံးပေါ့နော်စိတ်နှလုံးကောင်းစားသလောက်ပဲကျမတို့တက်တာကောင်းစားတယ်လို့ပြောတယ်ဒါကြောင့်နှုတ်ကပတ်တော်အမြဲတမ်းခံယူပြီးကိုယ်အတွေးခေါ်ပြောင်းလဲရခြင်းဖြစ်တယ်
လူတချို့ကကိုယ့်စိတ်နှလုံးထဲမှာဒီလောက်ပဲဖြစ်နိုင်တယ်အဲ့ဒီခါမှာအပြင်မှာဘလောက်မှမကြည့်ထွားနိုင်ဘူးဆရာ Brian Houston ပြောတဲ့သက်သေခံချက်လေးကိုကျွန်မအရင်သဘောကျတယ်သူကပြောလဲဆိုတော့သူတို့အသင်းတော်နေတယ်တဲ့သူတို့အသင်းတော်မှာအသင်းတော်ဆဖြစ်လာတယ်နည်းနည်းလူလဲရှိလာပြီအဲ့ဒီအချိန်မှာ Praise and Worship ပိုင်းဘုရားကောင်းကြီးပေးတယ်သူတို့အနေနဲ့ဘုရားကိုချီးမွမ်းကိုးကွယ်ခြင်းအရေးကြီးပုံတည်လာတဲ့အခါဘုရားကိုချီးမွမ်းတဲ့ဒီတခြင်းများနဲ့တကဘာလုံးပေါ့အသင်းတော်တို့ကောင်းကြီးဖြစ်စေခြင်းနဲ့ဒါနဲ့တို့က Hillsong Music ကိုစပြီးတော့လုပ်ကြတယ်တဲ့အဲ့ဒီအချိန်မှာလုပ်တဲ့အချိန်မှာတို့အတွက်ရုံးခန်းတော်မှမရှိဘူးဒါပေမဲ့တို့ဘာလုပ်လဲဖျားဆောင်အောက်ထပ်က basement အခန်းတစ်ခန်းကိုတေချာပြင်ပြီးတော့ music ရုံးခန်းလို့လုပ်လိုက်တယ်ပြီးတော့မှ sign board လေးတင်တဲ့ကဘလို့တင်လဲ Hillsong Music International လို့တင်လိုက်တယ်တဲ့အဲ့လိုတင်တဲ့အခါမှာတင်းလူကြီးတဲ့ကန့်ကွက်ကြအတင်းသားပဲဆရာရှက်ဆရာကြီးမလုပ်ပါနဲ့ကျွန်တော်တို့တချင်းနေစီနီမာတော့သူများမဆိုဘူးအဲ international လေးတော့ဖြုတ်လိုက်ပါလို့လာပြောကြပါမယ်သူတို့လက်မခံဘူးတဲ့အဲ music worship pastor darling jack တို့မှစပါတော့သူတို့ဖရားကိုယုံကြည်တယ်ယုံကြည်ခြင်းအတိုင်းသူတို့ပြောသူတို့စိတ်နှလုံးကတကပါလုံးကိုတူထီဖို့ australia တနင်္ဂနွေသားမကသူတို့စိတ်နှလုံးအလောက်ထိကောင်းစားတယ်အဲ့လိုမျိုးဖြစ်တဲ့အတိုင်းပဲဒီကနေ့ကျွန်မတို့အဖြေကိုပြောစရာမလိုပါအားလုံးသိကြတယ် amen အဲ့ဒါဘာကိုပြတယ်လဲ Hillsong Church ရဲ့ကောင်းဆောင်နေရဲ့စိတ်နှလုံးကတကဘာလုံးကိုတူထိနိုင်မယ်လို့ကြေပြတ်မှုရှိတယ်။သူတို့စိတ်နှလုံးအလောက်ကောင်းစားသလောက်အသင်းတော်ကောင်းစားတယ်။ဆရာကြီးကသူ leadership အကြောင်းတင်တဲ့အခါပြောလဲဆိုတော့အသင်းတော်တဘာဘလောက်ကြီးထွားတိုးတက်မလဲဆိုတာအသင်းတော်ကောင်းဆောင်နေရဲ့စိတ်နှလုံးဘလောက်ကောင်းစားတယ်လဲကြည့်ပါတဲ့။တရုတ်နေနဲ့သူစိတ်ထဲမှာငါအသင်းသားတထောင်တာဝန်ယူနိုင်တယ်ဆိုရင်အသင်းသားတထောင်တိတက်လာတယ်တဲ့။သူစိတ်ထဲမှာငါအသင်းသားတထောင်ကိုဦးဆောင်မယ်ဝိညာဉ်ရမှာကြီးရှုမယ်ဆိုတဲ့သူစိတ်နှလုံးလောက်ကြေပြတ်နေပြောရင်နှလုံးသားအလောက်ထိကောင်းစားတယ်ပေါ့။တင်ရုပ်အဖွဲအဲ့လောက်ကောင်းဆိုင်အဲ့ဒီတင်းတော်ဟာတနေ့မှာအတင်းသားတထောင်ထိဖြစ်လာလိမ့်မယ်တဲ့သူစိတ်ထဲမှာငါတို့တသက်လုံးတောရွာလေးမှာလူ900ကိုအုပ်ချုပ်ရရင်900ဆိုတော့တော်အတွက်အားများလေတသက်စာကျင်납ပြီလို့သူစိတ်နှလုံးအဲ့လောက်ကန့်သက်ထားလိုက်ရင် worship ကောင်းမယ်နှုတ်ကပတ်တော်ကောင်းမယ်နမိတ်လက္ခဏာဖြစ်တယ်ဘလို့လဲမသိဘူးအတင်းတော်က900ထက်မတက်တော့ဘူးတဲ့ဒါကြောင့်တသက်ကြီးထွားတိုးတက်ဖို့အတွက်ပါလို့လေကျွန်တော်တို့စိတ်နှလုံးကိုကျေပြန့်စေဖို့လို့လေကိုရောကျွန်တော်ကျမနှလုံးသားကိုဆွဲဆန့်ပေးပါစိတ်ထဲမှာတော့ငါလူငယ်ဆယ်ယောက်ပဲဥဆောင်နေလို့ခံစားရတယ်အဲ့တက်ပို့ပြီးတော့အချိန်မရှိဘူးဆုလည်းမတောင်းပေးနိုင်သူတို့ပြဿနာလည်းနားမထောင်ပေးနိုင်ဘူးခမရသက်သာအလောက်ပဲဖြစ်သွားမယ်သခင်ယေရှုအရာကြောင့်ပြောတယ်ဇပည့်ရည်တစ်ကိုဘူဟောင်းထဲမှာထဲလို့မရဘူးဇပည့်ရည်တစ်ကိုပေးခြင်းနဲ့ပြောချင်ဘုရားသခင်ပေးခြင်းအမှုတစ်တိုးပွားခြင်းတစ်လာဖို့ဘူးကိုပြင်ရတယ်တရေဘူးအစ်ဖြစ်အောင်လုပ်ရတယ်ဒါကြောင့်ကိုရောပေးမဲ့သိုးပွားခြင်းအတွက်ကျမတို့နှလုံးသားမှာနေရာပြင်ဆင်ဖို့လိုတယ်အဲ့လိုလုပ်ဖို့အတွက်စိတ်နှလုံးကိုကြေပြန့်စေပါပြီးတော့သူတင်းတော်နှစ်ပါးအကြောင်းပြောပြတယ်တချို့တွေကတဲ့အတင်းတော်အကြီးကြီးလို့ရန်အားကြတယ်တဲ့တင်းတော်တစ်ပါးမှာအတင်းသား900ရှိတယ်သူတို့ကောင်းကောင်းလဲပတ်တဲ့တင်းသား900စလုံးကောင်းကောင်းကြည့်ရှုခြင်းခံရတယ်အဆင်ပြေတယ်နောက်အတင်းတော်တစ်ပါးမှာလည်းအတင်းသား900ရှိတယ်ဒါပေမဲ့သူတို့ကဘလို့စဉ်းစားလဲထောင်နဲ့ချီတဲ့တင်းတော်တွေသူတို့ကအားကြတော့ငါတို့တင်းတော်ကခုပေါင်းရအောင်အဲ့ဒါဆိုတင်းသားတထောင်ဖြစ်သွားမယ်ခေါင်းဆောင်တော့သူတို့သဘောတူယူရတယ်ပေါ့နော်အဲ့ဒါနဲ့ကောင်းမိသားဆိုလွယ်လွယ်လေးပဲတင်းတော်တစ်ပါးပေါင်းလိုက်တယ်ယုံကြည်ခံယူချက်လည်းတူတယ်ဆိုတော့တင်းတော်နှစ်ပါးပေါင်းလိုက်တယ်900နဲ့900ပေါင်းလိုက်ရင်ဘယ်လောက်ဖြစ်မလဲတထောင်ဖြစ်သွားတယ်ဒါပေမဲ့ဘလို့ဖြစ်လဲဆိုတော့တဲ့နောက်တစ်နှစ်နှစ်နှစ်လောက်ကြာမှအဲ့ဒီတင်းတော်နှစ်ပါးပေါင်းလိုက်တဲ့တထောင်ဖြစ်သွားတဲ့အတင်းတော်မှာတင်းသား900ပဲရှိတော့တယ်တဲ့ပြန်ပြီးတော့လိလသုံးသက်ကြည့်တဲ့အခါမှာနှလုံးသားပြဿနာဖြစ်တယ်ပြဿနာကအတင်းတော်ခေါင်းဆောင်များသူတို့စိတ်နှလုံးအထဲမှာအမြဲတမ်းသူတို့ကိုယ်သူတို့လူ900ရဲ့ခေါင်းဆောင်လို့ပဲမြင်တယ်အလောက်ထိပဲသူတို့ယုံကြည်ရဲတယ်အလောက်ထိပဲသူတို့နှလုံးသားကိုဆွဲဆန့်တယ်အဲ့ဒါကြောင့်တထောင်ဖြစ်ပြီးသားတော့900ပြန်ဖြစ်သွားတယ်ဒါကြောင့်မလို့ကျမတို့စိတ်နှလုံးခေါင်းစားသလောက်ကျမတို့နှလုံးသားအထဲမှာနေရာကျေပြန့်သလောက်ဘုရားသခင်ကိုယုံကြည်ရဲသလောက်လူများများကိုယ်နှလုံးသားထဲထည့်နိုင်သလားအလောက်တိဘုရားရှင်သိုးပွားစီမှာဖြစ်တယ်အာမင်ကျမစကားလေးသခွန်ပြောချင်တယ်စိတ်မဆိုးကြဘူးလို့ယုံကြည်ပါတချို့အတင်းတော်တွေဘာလို့မကြည်ထွားလဲကျမညီမပြီမှာလူမျိုးပေါင်းစုံစီရောက်ဘူးတဲ့အဖေကဝန်ထမ်းဖြစ်တဲ့အတွက်ကြောင့်တနေပြီးတနေပြောင်းတယ်ကချင်ပြီမှာနှစ်ခါသုံးခါရောက်တယ်ကရားပြီနဲ့ချင်းပြီနဲ့ဘကိုးတိုင်းလျှောက်သွားရတယ်ကချင်တင်းတော်တွေမှာကျမပါဘူးတဲ့တရင်နေကြားထဲမှာကျမပါဘူးတဲ့ချင်းတင်းတော်မှာပါဘူးတဲ့ကျမဝမ်းနည်းတဲ့ချက်လေးတခုတော့ရှိပါတယ်ခရစ်တော်ကတော့ပြောတယ်ပေါလုကပြောတယ်ဖျားနိုင်ငံတော်မှာယူရလူမရှိဟေလသလူမရှိကျွန်းမရှိလူရိုင်းမရှိအကုန်ပြောတယ်ခရစ်တော်၌တလုံးတော်အထဲပဲဒါပေမဲ့ကျမတို့အသင်းတော်တွေဘာကြောင့်မကြီးထွားသလဲလူမျိုးဆွဲတဲ့အတွက်ကြောင့်ကြိမ်ချင်းခံရတယ်လို့ကျမမြင်ပါတယ်တချို့လည်းကချင်မကချင်တခြားလူမျိုးတွေနေရာမရှိဘူးကျမတို့တို့သူတို့မှနေရာမရှိဒါပေမဲ့ကျမဝင်ပါဘာဖြစ်လို့လဲက
ကျမဖခင်ရဲ့အိမ်တော်သားတယောက်ဖြစ်တယ်။ကျမကချင်ဒေသကိုရောက်သွားတယ်။သူတို့အတင်းတော်မှာသွားပါတယ်။သူတို့ကချင်လို့ဖခင်ရှိခိုးတဲ့နားမလဲကချင်လို့တချင်းဆိုတဲ့အပတ်တိုင်းကျမတို့မောင်နှမတွေပါတယ်။ဘာဖြစ်လို့လဲ?ခရစ်တော်ရဲ့ကိုယ်ခန္ဓာမှာလူမျိုးခွဲခြားတာမရှိဘူး။အားလုံးတူတူပဲဆိုတာ။သူတို့မယုံကြည်ပေမဲ့ကျမတို့ယုံကြည်တယ်။ကျမတို့ပါဝင်တယ်။အာမင်။အတင်းတော်တွေဘာကြောင့်မကြီးထွားလဲ။ကချင်လူမျိုးတွေပဲသူတို့မှာဝင်တာရှိတယ်။ဘုရားရှင်တခြားလူမျိုးသူတို့ပြီးလို့မရဘူး။တချို့ကလည်းကိုရှမ်းမရှမ်းโอ้ช่างหลุมမျိုးတဲ့ဝင်တာရှိတာကောင်းတဲ့ကိစ္စပါကို့လူမျိုးတွေဒါပေမဲ့အဲ့ဒါလင်းနဲ့ပဲကို့ကိုကိုဘောင်မခတ်ပါနဲ့လို့ကျွန်မတိုက်သွင်းခြင်းတယ်ကျွန်မကျန်းစာကျောင်းမှာလဲကျောင်းသားတွေအများကြီးနဲ့စကားပြောရတဲ့အချိန်ရှိတယ်သာသနာပြုရုံးမှာလဲလှုပ်လှုပ်ဘူးတယ်သူတို့ယူပါယုံနေပြောကြတဲ့အခါသူတို့ပြောင်းလဲလာဥမာရှမ်းလူမျိုးတရားဥမာကိုစံမြတ်ကိုပြောတာမဟုတ်တော့ပြောင်းလဲလာတယ်ပြောင်းလဲလာကပဲပြောဟာကျွန်တော်တို့ရှမ်းနေဖះမသိဘူးအရန်သူဝင်တာဖြစ်တယ်ဒါမှန်တယ်ဖះပေးတဲ့ဝင်တာပဲဘာလို့လဲဆိုကြည့်ပါကျန်းစာထဲမှာလဲဒီနတ်ဆိုးလေကောင်ဆွဲတဲ့လူဟုတ်လားမသိဘူးဟိုဘက်ကကူးတဲ့အခါတင်းချိုင်းမှာနေတဲ့လူတယောက်ရှိတယ်ကိုတော့လွတ်မြောက်ချင်းပေးလိုက်တယ်သူကိုတော့နောက်လိုက်ချင်းနေကိုတော့လိုက်ခိုင်းလားမလိုက်ခိုင်းဘူးပြန်ပါတဲ့တင့်ဆွေမျိုးသားချင်းနေစီသွားပါတင့်အိမ်သူအိမ်သားနေစီသွားပြီးထာဝရဘုရားတင့်ကိုဘလောက်ကြီးစုပြုလဲပြောပြပါကျမတို့မိသားစုအတွက်တောင်ကျမတို့မှာဝန်သားမရှိကိုတကယ်ပြောင်းလဲတာဟုတ်ရဲ့လားလို့မေးစရာဖြစ်တယ်ကိုလူမျိုးအတွက်ဝန်သားမရှိနဲ့တခုခုတော့လူနေတယ်ဒါပေမဲ့ကျမပြောချင်တာကလူမျိုးမဆွဲပါနဲ့လို့ပဲပြောချင်တာပါအာမင်အားလုံးခံယူနိုင်ဖို့ဘုရားရှင်ကောင်းချီးပေးပါစေအဲ့တော့မကြီးထွားနိုင်တော့ဘူးကိုလူမျိုးကလွဲရင်သူများကဝန်သားလည်းမရှိပျောက်ဆုံးဝိညာဉ်လို့ပြောတယ်ကျွန်တော်တို့လူမျိုးချင်းလူမျိုးပျောက်ဆုံးဝိညာဉ်အတွက်ပဲငိုကြွေးနေတာမျိုးဖြစ်နေရင်ကိုရောနိုင်ငံတော်မကြီးထွားနိုင်ပါဘူးအာမင်ဒါကြောင့်ကြည်နှလုံးသားကိုကြည်ပြန့်စေပါလူမျိုးပေါင်းစုံကျွန်တော်တို့နှလုံးသားထဲမှာရှိပြီးလူမျိုးပေါင်းစုံရဲ့ဝေဒနာကိုကျွန်တော်တို့ခံစားပေးနိုင်ပြီးသူတို့တွေထက်ခရစ်တော်ရဲ့အေးဝိလိတရားရောက်ရှိစေချင်တယ်လို့ကျွန်တော်တို့နှလုံးသားကိုဆွဲဆန့်မှပဲကိုရောပေးချင်တဲ့ကြီးထွားခြင်းရလာမှာဖြစ်တယ်အာမင်ဒီနေ့အရောက်တိုင်းရဲ့နှလုံးသားကိုဖျားသခင်ကသူ့ရဲ့မြေသားတော်ကတလောကလုံးအတွက်ဖြစ်တဲ့အတိုင်းကျမတို့နှလုံးသားထဲမှာလူမျိုးတိုင်းအတွက်ဝင်တာကိုထည့်ပေးပြီးနှလုံးသားကိုဆွဲဆန့်ပေးပါစေလို့ကျမဆုတောင်းနေအာမင်ကျမတို့နှလုံးသားထဲကလက်ခံနိုင်သလောက်ပဲကိုရောထည့်ပေးမှာဖြစ်တယ်အာမင်နောက်ပြီးတော့မှအဲ့လိုပြောတဲ့အခါခုနလူမျိုးနဲ့ပတ်သက်လို့နောက်တစ်ခုကပါလေကျမတို့တက်တော်ဖျားဘလို့သုံးနိုင်မယ်ဆိုတဲ့အတိုင်းသာတခါကျရင်လူတွေစိတ်ထဲမှာတွေးအမြဲတမ်းဆွဲနေတဲ့အတွေးတချို့ရှိတယ်ကျမ်းစာကလည်းပြောတယ်သုတ်တန်နဲ့ဆက်သုံးအငယ်ခုနှစ်မှာလူဟာစိတ်ထင်တဲ့အတိုင်းဖြစ်တယ်တချို့စိတ်ထဲမှာအင်းဝင်လီဟောတယ်ဒါပေမဲ့သူတို့မပြောင်းလဲဘူးတဲ့ဘသူမှအကြီးကျယ်အင်းဝင်လီဟောတယ်နောက်ဆုံးဆရာသူ့မေးတယ်တဲ့လူတယောက်ခမားဟောလိုက်တဲ့အချိန်မှာကိုဟောလိုက်လို့လူတွေကဲတင်ချင်းရမယ်ပြောင်းလဲမယ်လို့ယုံကြည်သလားဆိုတော့အဲ့တော့သူမယုံကြည်ရဲ့ဘူးတဲ့သူစိတ်ထဲမှာဘုရားရှင်သူ့အဲ့လိုသုံးမှာမဟုတ်ဘူးဆိုရအသွေးရှိနေတယ်အဲ့လိုမျိုးတွေကိုဘာခေါ်လဲရှင်ဘောလူကခြေကုပ်စကန်းနေလို့ခေါ်တယ်အဲ့တော့ကို့အတွေးခေါ်ထဲမှာအဲ့ဒီချီကုစကန်နေဖြိုချဖို့လိုတယ်။ငါအားဖြင့်ဘုရားကလူတွေကိုပြောင်းလဲစေမယ်။ငါဆုတောင်းပေးရင်လည်းလူနာတွေကျမ်းမာမယ်။နမိတ်လက္ခဏာဖြစ်မယ်။ဘုရားအားဖြင့်မဖြစ်နိုင်တဲ့အရာမရှိဘူးလို့ကျမတို့မယုံသေးမချင်းစိတ်ထဲမှာရန်သူစောက်ထားတဲ့ချီကုစကန်နေရှိပါတယ်။ကျမတို့ကလေးဘဝကလေးကရန်သူကဆော့ဆော့လာပြီးမျိုးစေ့ကျဲတယ်။ဘာလို့လဲ။ကြောင်းတက်တယ်။တင်ချတဲ့ဘုတ်မတွက်တော့ငါညံ့နေဆိုရဲ့အသွေးသူ့စိတ်ထဲမှာထည့်ပေးတယ်။တခုတခါပြီးတခါလာထည့်တယ်။မိဘပြန်နေအသုံးမကျဘူးအကူလောက်မတော်ဘူးအဲ့အတွေးတွေကျမတို့လက်ခံရင်းနဲ့ခြေကုပ်စကန်နေဖြစ်လာတယ်ခြေကုပ်စကန်လို့ပြောတဲ့အခါမှာဟိုခံတက်တွေစောက်ထားတာမဟုတ်ပါဘူးကျမတို့စိတ်ထဲမှာရှိတဲ့စိတ်ကူးများကိုပြောတာဖြစ်တယ်တစ်ချက်လိုက်အဲ့ကျန်းစာကိုကြည့်ရအောင်နှစ်ကောအခန်းကြီး30အငယ်4နဲ့5နှစ်ကောအခန်းကြီး30အငယ်4နဲ့5ကိုတစ်ချက်လောက်ကြည့်ရအောင်ငါတို့စစ်တပ်၍သုံးဆွဲသောလက်နက်သည်ဇာတိပဂတိလက်နက်မဟုတ်ဖျားသခင်၏တကူတော်အားဖြင့်မြို့ယိုမြို့ပြတို့ကိုဖြိုဖျက်နိုင်သောလက်နက်ဖြစ်၏ထိုလက်နက်အားဖြင့်လူတို့၏အကြံစီတို့ကို၎င်းဖျားသခင်ကိုသိသောပညာကိုစီးသားသောမာမာနရှိသမျှတို့ကို၎င်းနှိမ်ချမှောက်လံ၍ခတ်သိမ်းသောစိတ်တို့ကိုဖန်သွာချုပ်ထားလျက်ခရစ်တော်၏စကားကိုနားထောင်စေကြ၏တဲ့ဒီကျမ်းစာဘာပြောလဲဆိုတော့မျိုးယိုမျိုးပြတွေကိုဖြူဖြက်နိုင်လောက်ဘုရားကတကူကြီးတယ်လို့ပြောတယ်။ကျမတို့ဘုရားနှုတ်ကပတ်တော်ဆွဲကင်တဲ့အခါကိုရောမျက်မှောက်တော်မှာနေတဲ့အခါဘုရားသခင်လှုပ်ပေးချင်တာတကူရှိရပါလေ။ကျမတို့စိတ်ထဲမှာခုနပြောတဲ့မျိုးယိုမျိုးပြလို့ခြေကုပ်စကန်းလို့မှားယွင်းတဲ့အတွေးခေါ်တွေဘုရားရှင်ဆွဲချဖြူဖြက်ပေးချင်တယ်။အလွယ်ဆုံးပြောရမယ်ဆိုခြေကုပ်စကန်းဆိုပါလေကျမတို့ရဲ့စိတ်ကူးတွေဘုရားအလိုတော်နဲ့မညီတဲ့စိတ်ကူးတွေနမကုစိတ်ထဲမှာတော့ဒါပုံသေးပဲပြောင်းလဲလို့မရတော့ဘူးလို့ထင်နေတဲ့အရာများဖြစ်တယ်။ဥမာငါရှက်သက်တယ်။ငါ့ကိုဖခင်ဒီပုံစံဘယ်တော့မှသုံးမှာမဟုတ်။ငါလူရှိသူရှိမှဘယ်တော့မှဟောပြောနိုင်မှာမဟုတ်။တခြားတယောက်အတွက်ပဲဖြစ်တယ်။အဲ့ဒါအလိုတော်နဲ့မညီတဲ့အရာ။န
နှုတ်ကပတ်တော်နဲ့မညီတဲ့အရာဒါပေမဲ့ကိုကတော့ဟုတ်တယ်ဒါပေတော့မှပြောင်းလဲမှာမဟုတ်ဘူးလို့တွေးနေတဲ့အရာများအာမင်ဒါတွေကခြေကုပ်စကံဖြစ်တယ်ဒါကြောင့်ရှင်ပေါလုကဘာပြောလဲစိတ်နှလုံးကိုတည်ပြင်းစင်ပါပုံသဏ္ဍာန်ပြောင်းလဲခြင်းကိုရောက်ပါဘာနဲ့ပြင်းစင်မလဲဘုရားနှုတ်ကပတ်တော်နှုတ်ကပတ်တော်ကိုထဲလိုက်တဲ့အခါကိုတော်ကခရစ်တော်အပြည့်ခတ်သိမ်းသောမှုတော်ငါတတ်နိုင်တယ်ပြောရင်အဲ့နှုတ်ကပတ်တော်နဲ့အစာထိုးပါကိုမတတ်နိုင်ဘူးဆိုတဲ့နေရာမှာကိုစုတောင်းမဲ့လူတွေချမ်းသာမှာမဟုတ်ကိုတော့ဘာပြောလဲယုံကြည်သူကျွန်တော်ကျမလူနာများပေါ်လက်တင်ပြီးချမ်းသာပေးကြလက်တန်းနှုတ်ကပတ်တော်အများကြီးရှိတယ်ဒါနဲ့အစာထိုးရမယ်ရန်သူကများများစိုက်သွားသလောက်ပြန်ဖြူဖြဲရမယ်ပရိုဖက်ရဲ့တာဝန်တစ်ခုဘာနဲ့ဘာတွေးရလဲယေရမိကိုဘုရားရှင်ခေါ်တဲ့အခါတင့်ကိုနှုတ်ပယ်ဖြူချမောက်လံဖျက်ဆီးရတဲ့အခွင့်စိုက်ပျိုးတိဆောက်ရတဲ့အခွင့်နဲ့တိုင်းနိုင်ငံများပေါ်မှာငါခန့်ထားတယ်။ဘုရားသခင်ကတိုးပွားခြင်းလုပ်ပေးခြင်းနဲ့အများကြီးတည်ဆောက်ခြင်းနဲ့ဒါပေမဲ့ရန်သူစိုက်သွားတဲ့အဟောင်းတွေမဖြူချဘဲနဲ့တည်ဆောက်လို့မရပါဘူးအာမင်။အယုံဆုံးဆွဲနှုတ်ပြရမယ်။ကိုယ့်ရဲ့အတွေးခေါ်တွေနှုတ်ကပတ်တော်နဲ့မညီတဲ့အရာတွေငါတော့ဖြစ်မြောက်မှာမဟုတ်ငါတော့တသက်လုံးအလုပ်သမားပဲလုပ်မယ်။ငါတော့တသက်လုံးဒီလိုဘဝနဲ့ပြီးမယ်။အဲ့ဒီအတွေးကိုအားလုံးဖြူချလိုက်ပါ။ကိုတော်တင့်ကိုကြီးထွားစေခြင်းနဲ့အာမင်။ဘုရားနိုင်ငံတော်မှာအငြင်းဆုံးသောသူတစ်ယောက်ပင်လေ။သခင်ယေရှုကဘယ်လိုပြောလဲနှစ်ချင်းစရာယောဟန်တဲ့တာ၍မြတ်တယ်လို့ပြောတယ်ကိုရောဆုလိုတာပါလေကျမတို့အားလုံးအแทမှာယထားတဲ့ဖခင်ရဲ့ပဂတိစိတ်တဘောတန်ရှင်သောဝိညာဉ်အားလုံးအတူတူပဲခရစ်တော်တန်ဆွမ်းနိုင်သလောက်ကျမတို့ကသာခွင့်ပေးခရစ်တော်နီးသူသူသားသမီးအားလုံးလုံနိုင်တယ်ဒါကိုရောပြောသွားတာငါပြုတော်မှုကိုသင်တို့ပြုကြမယ်ဒီအရာနဲ့ဆန့်ကျင်တဲ့အရာအားလုံးဟာယန်သူစိုက်ထားတဲ့ခြေကုပ်စခန်းများဖြစ်တယ်ဒါကိုဖြိုချပြီးမှပဲကောင်းကောင်းမွန်မွန်သူကြောင်းနေတက်တဲ့အလုပ်တွေရပြီးနောက်မှနှစ်ပေါင်း20 30ကြာသွားတယ်။ဟိုဘက်တရားတော့သူအားစိတ်တက်ကြတယ်။အဲ့ဒီယောဂဖြစ်တဲ့သူဒုက္ခိတာဖြစ်သွန်လဲပုံမှာပဲနေပြီးတော့နေရတယ်။တနေ့တော့စစ်ဖို့လိုတဲ့တကြောင်တစ်ခါဘာကိစ္စလဲပြန်သွားတဲ့အခါမှာသူတို့စိတ်မှတ်တမ်းအားလုံးပြန်ကြည့်တဲ့အခါဆရာဝန်ရန်အားအသင့်တယ်တဲ့။ခမည်းရဲ့မှတ်ချက်ကတကယ်တော့ကြည့်ရင်ဒီယောဂမရှိပါဘူးလို့ပြောတယ်။ယောဂမရှိပေမဲ့ဆရာဝန်ကတကယ်တော့သူတို့နှစ်ယောက်စစ်ချက်ကိုမှားသွားတာဖြစ်တယ်။ယောဂမရှိတဲ့လူရှိတယ်လို့ပြောလဲသူစစ်ပါငါမှဒီယောဂရှိတယ်ငါဒီယောဂရှိရင်ငါဒီလိုဖြစ်မယ်ငါတရဒုက္ခိတဖြစ်မယ်လမ်းမလျှောက်နိုင်တော့အဲ့ဒီအတွေးဝင်သွားတဲ့အတွက်ကြောင့်သူ့ကိုယ်ခန္ဓာမှာဘာပိုးမှမရှိပဲဒီလိုဒုက္ခိတဖြစ်သွားတယ်ဒါတကယ်ဖြစ်ရမှာဝမ်းနည်းဖို့ကောင်းတယ်ခုနတယောက်ကလည်းတကယ်ယောဂရှိရသားနဲ့ဟာစစ်စစ်ချက်ရတာဟာငါဒီယောဂမရှိဘူးပဲဝေဒနာလက္ခဏာဆင်လို့သူတို့စစ်ခိုင်းတာဖြစ်တယ်မရှိဘူးဆိုတာယုံသွားတဲ့အတွက်ကြောင့်ရှိနေတာတောင်မှအကောင်းပဂတိတာမန်လူလိုနေသွားတယ်ဆိုတာသိရတယ်တုတ်တန်23ငယ်ခုနေလူဟာစိတ်ထင်တဲ့အတိုင်းဖြစ်တယ်။ငါအထဲမှာရှိတဲ့ဘုရားရဲ့ဝိညာဉ်တော်ဟာလောကဖက်မှာရှိသောသူတဲ့တာ၍ကြီးတယ်။ခရစ်တော်အပြည့်ခတ်သိမ်းတော်မူလို့ငါတက်နိုင်တယ်။ဘုရားသခင်ကငါ့ကိုလူမျိုးတကာအတွက်ကောင်းချီးဖြစ်ဖို့ခေါ်ထားတယ်။ကိုရောပြုတဲ့အမှုတွေငါပြုမယ်လို့ယုံကြည်တစ်ခါလောက်ယုံကြည်လိုက်ကြည့်စမ်းပါ။အဲ့စိတ်ထင်တဲ့အတိုင်းကျမတို့သက်တာမှာဖြစ်လာမှာဖြစ်တယ်အာမင်။တင့်နှလုံးသားကိုဘုရားရှင်ဆွဲဆန့်ပါစေ။တန်သူစိုက်သွားတဲ့ခြေကုပ်စကန်းနေရှိရင်ဖြိုချလိုက်ပါမဖြစ်နိုင်ဘူးဖြစ်မြောက်မှာမဟုတ်ဘူးမင်းကြည့်လို့မကောင်းဘူးလူတွေကမင်းကိုမခင်ဘူးအဲ့ဒီစကားတွေရန်သူရဲ့စကားတွေအားလုံးကိုဖြိုချလိုက်ပါကိုရိုးရဲ့နှုတ်ကပတ်တော်နဲ့အစားထိုးပါအာမင်ဒုတိယချက်ဆက်သွားရအောင်နော်ဒုတိယချက်ကပါလေကျမတို့အသက်တာမှာဘုရားသခင်ကသစဉ်ပြီးသစဉ်လမ်းပြတဲ့ဘုရားဖြစ်တယ်ရှင်ပေါလို့လေဘုရားသခင်ကသူပြောင်းလဲကလေးကတဘာမျိုးသားတွေစီပို့မယ်လို့ပြောပြီးသားတဘာမျိုးသားတွေရဲ့တမန်တော်ဖြစ်ဖို့ဟိုးရှင်းမစွကလေးကဘုရားရှင်သူ့ကိုခေါ်ထားတယ်ဒါပေမဲ့သစဉ်ပြီးသစဉ်ပဲလမ်းပြတာဖြစ်တယ်ဘုရားသခင်အရင်စနစ်ကြတဲ့ဘုရားဖြစ်တယ်။အဲ့ဒါလိုပဲကျမတို့တက်တာမှာလည်းအခုလက်ရှိအစင်းကနေနောက်သစင်နောက်သစင်ဘုရားရှင်ပို့တာဖြစ်တယ်။အခါကျရင်ကျမတို့အထူးသဖြင့်လူငယ်တွေကစိတ်မရှိဘူး။ကျမငယ်တော့လည်းလိုပဲ။ဟာကိုဘဝကတသက်လုံးသွဲရည်မှန်းချက်အစီအစဉ်ဆွဲချင်တယ်။ဘယ်နည်းနည်းကြိုင်ငါဘာဖြစ်မယ်ဘာဖြစ်မယ်ဆိုစိတ်မရှိနိုင်ကြဘူးပေါ့နော်။ဒါပေမဲ့တခုသိရတာပါလေ။သစင်ပြီးသစင်သွားတာစိတ်ချရတော့လေကားတိတ်ဒီမှာတော့လေကားတွေမရှိမြန်မာလေကားရှိတခါကျမတို့လောရင်ဒီခါကျမစမ်းစာကြောင်းနောက်ကြိုင်
တဆစ်တဆင့်ကြော်ပြီးတော့ပဲကျမတက်တယ်ကျမကွက်တိသွားရင်အပြေးတက်တယ်နောက်ကျပြီဆိုတော့လေကားမှဘယ်သူမှမကြည့်ကျမပြေးတက်နေလဲဘယ်သူမှမကြည့်ဘူးဆိုတော့တဆင့်ကြော်တဆင့်ကြော်တဆင့်ကြော်တဲ့ပေါ်ရောက်တအားမောတယ်တဆင့်ချင်းတက်ရင်ဘာမှမဖြစ်ဘူးကြော်ပြီးတက်တဲ့ခါတအားမောတယ်ခါကျရင်ကျမတော့ကိုယ့်ကိုယ်ကိုလိုလာတဲ့ပင်ပန်းခံကြတယ်ကိုဒီလိုဖြစ်ချင်တယ်ဘုရားသခင်ကတော့တဆင့်ပြီးတဆီလမ်းပြပို့ဆောင်တဲ့ဘုရားဖြစ်တယ်အခုလောလောဆယ်ကိုယ့်အသက်တာအသီးသီးတဲ့အတိုင်းတာတစ်ခုရှိမှာပါကိုရောတိကျွတ်တဲ့အတိုင်းတာတစ်ခုရှိတယ်ဒီအချိန်တွေအတွက် okay တယ်။နောက်သင့်သွားဖို့အတွက်ဘာလို့တလဲ။ဘုရားသခင်ထံမှာဖွင့်ပြချက်လိုအပ်တာဖြစ်တယ်အာမင်။ကိုတော့ကျွန်တော်ကျမအတွက်နောက်ခြေလန်းကပါလေ။ကိုတော့ခေါ်တဲ့ပန်းတိုင်ကတော့ဟိုးနောက်လေကားဆယ်စစ်မှာဖြစ်မယ်။ချက်ချင်းဆယ်စစ်ကိုဘယ်သူမှခုံသွားလို့မရဘူး။နောက်သင့်နဲ့သွားရမှာဖြစ်တယ်။ကိုတော့နောက်သင့်ရပါလဲဆိုတာဘုရားသခင်စီကမေးဖို့ဖြစ်တယ်။တခါလေကျမတို့လက်တွေ့မကြတဲ့အတွက်ကြောင့်ရှေ့ဆက်မတိုးနိုင်ကြဘူး။ဟိုးလေကားဆယ်ထစ်ကိုလမ်းဖို့ပဲစဉ်းစားအဲ့ဒါမရောက်သေးမှရှင်ဘာမှမလုပ်တော့အဲ့ဒီကိုကျမတို့မသွားကြဘူး။တော်လေရထဲမှာကျမတို့ချိန်ကုန်တယ်။ဒါကြောင့်မို့ကိုတော့ကျွန်တော်ကျမအတွက်ကိုတော့ထားတဲ့နောက်ခြေလန်းအခုလက်ရှိခြေနေထက်လည်းကိုကိုဆွဲဆန်းလိုက်တယ်။လုံလောက်တဲ့စင်ခေါ်မှုလည်းဖြစ်တယ်။မနိုင်လောက်အောင်လည်းတုံးလှမ်းလှမ်းတာလည်းမဟုတ်တဲ့အဆင့်ပါလေလို့ဘုရားသခင်ကိုမေးဖို့ဖြစ်တယ်။အဲ့လိုလို့ပြောရင်တော့ revelation နောက်ခြေလန်းကပါလေလို့ဘုရားသခင်ကိုမေးဖို့ဖြစ်တယ်။အာမင်။အခုတော့ကျမသိပါတယ်ကျမရဲ့နောက်ခြေလန်းထဲကိုရောက်နေတယ်အခုကျမကြောင်းတက်နေတယ်။စင်ခေါ်မှုလည်းအများကြီးပါဆုတောင်းပေးတာယေရှုတင်တယ်။ကျမအနေနဲ့ကိုယ်ငငယ်လေးကလေးဖြစ်လာတာဘာမှမဆို perfect အရင်ဖြစ်ချင်တော့တခုလောက်မှအရင်စိတ်သက်သာတဲ့လူစားမျိုးဖြစ်တယ်။ class ထဲမှာလည်းသူတို့ english တွေတအားကောင်းတယ်အရေးသားစားအရင်အစင်းမြင်ဟာကိုတော့အဲ့ဒီအစင်းကိုမြင်ဖို့ကျမတို့အများကြီးလိုသေးတယ်။တခါလေတော့စိတ်သက်ကြပါတယ်။ဘုရားရှင်ကျမကိုဆွဲဆန့်နေတာဖြစ်တယ်။အနာကသူခိုင်းမဲ့မှုတော်အတွက်ဒါကျမကြီးထွားရမယ့်အချိန်ဖြစ်တယ်။အဲ့ဒါကြောင့်ဒီမှာလည်းကျမဥပမာပေးသလိုပေါ့ကိုတော့ကျွန်တော်ကျမအတွက်နောက်ခြေလမ်းပါလေ။အခုစဉ်းစားကြည့်ပါ။ကိုအခုလုပ်နေတဲ့အရာတက်တောင်းတက်တာလုပ်နိုင်လား။အဲ့ဒါဆိုရင်ဒီအစ်စ်မှာဘွဲ့ယူသင့်ပြီတက်တောင်းတက်တာမဟုတ်ပဲကိုကိုဆွဲဆမ်းမဲ့အရာနောက်တစ်ခုလုပ်ဖို့ချိန်တမ်းပြီအာမင်သဘောပေါက်ပါဒါကြောင့်မလို့ကိုတော့ကျွန်တော်ကျမအတွက်နောက်ခြေလန်းပါလဲလို့ဘုရားသခင်ထံမှာဖွင့်ပြချက်ကိုတောင်းခံဖို့ဖြစ်တယ်ဘုရားရဲ့ဖွင့်ပြချက်မရဘဲနဲ့ကျမတို့တက်တာအလိုလိုမကြီးထွားပါဘူးဘုရားရှင်ရဲ့ဖွင့်ပြချက်လာတဲ့အခါမှာကျမတို့ကိုရှေ့ဆက်သိုးစေတယ်အထက်သို့တက်စေတယ်အာမင်ဘုရားသခင်ထံမှာဖွင့်ပြချက်ရရင်အသက်တာရှေ့တလန်းထက်တိုးတယ်အထက်သို့တက်တယ်ကျမထပ်ပြောချင်တယ်နော်ဘုရားသခင်အခုဒီရာသီအတွက်တင့်ကိုငါတာလှုပ်စေချင်တယ်လို့ဖွင့်ပြချက်မရသေးမချင်းခမားဒုံရင်တိုင်းပဲဆက်ရှိနေမှာပဲနောက်တစ်နှစ်ထပ်ကုန်သွားမယ်ဒါပဲထပ်လှုပ်လိမ့်မယ်နောက်တစ်နှစ်ထပ်ကုန်သွားတယ်ဒီပုံမှန်တိုင်းဝက်ရှိဦးဆောင်တယ်ဝက်ရှိဦးဆောင်လာတော့ဟုတ်တယ်ဒါပေမဲ့ပြီးသိချင်းသူလာတာရှိနိုင်တယ်ကိုအရင်တော့ဒီနှစ်မနဲ့ကြားရတဲ့ခုနဆယ်မညာတက်တည်ခံချက်ကျမသဘောကျတယ်ဝက်ရှိချင်းမှာလူတွေအများကြီးချမ်းပါတယ်ဝက်ရှိလီဒါတယောက်နဲ့တည်းဒါသူ့ရဲ့ရည်မှန်းချက်ဖြစ်တဲ့အာမင်အဲ့ရင်တော့တချင်းသုံးပုတ်လောက်ဆိုမှလူတွေစိတ်ပါလာတယ်ခုတော့တချင်းဆဆူလိုက်တာနဲ့ music key တစ်ခုဆတီးတာနဲ့လူတွေမျက်မှောက်တော်ထဲရောက်သွားတယ်ဒါနောက်သင့်သက်ချင်းဖြစ်တယ်အာမင်အဲ့လိုပေါ့အလားတူကိုအခုတက်တောင်းတက်တာလုပ်နေတဲ့အရာမဟုတ်ပဲကိုဖက်နည်းနည်းပူဆူတောင်းဆက်ကပ်ရတဲ့အရာနည်းနည်းပူပြီးတော့ဘလို့ကအလေးတုံးထပ်တက်လိုက်တဲ့အခါကြွက်သားတဲ့ပူနာလာတော့နောက်သစ်တက်တဲ့အရာတခုအဲ့ဒါလုပ်ဖို့ဖြစ်တယ်အဲ့ဒါဘုရားရှင်ကိုမေးပါလို့ဗျာဒိတ်ကျမ်းအခန်းကြီး9မှာတစ်ချက်လောက်ကြည့်ရအောင်ကောင်းကင်ဘုံမှာရှိတဲ့မြင်ဗျာဒိတ်အခန်းကြီး9အငယ်1နဲ့2ရဲ့ဗျာဒိတ်6:1ကိုကျွန်မခဏလောက်ကြည့်ချင်တယ်ဗျာဒိတ်အခန်းကြီး9အငယ်1နဲ့2ထိုအခါတဖက်တစ်ချက်၌အခရာတင်၍သစိခုနှစ်ချက်ခတ်သောစာဆောင်ကိုပလင်တော်ပေါ်မှထိုင်တော်မူသောသူ၏လက်ရလက်၌ငါမြင်၏အာကြီးသောကောင်းကင်သမန်တစ်ပါးကထိုစာဆောင်ကိုဖွင့်၍သစိတို့ကိုခွာခြင်းကအဘယ်သူထိုက်တန်ဤကိုကြီးသောအတန်နှင့်ကြွေးကြော်လျက်ရှိသည်ကိုငါမြင်၏တဲ့အခန်းကြီး6အငယ်1သူတငယ်သည်သစိတ်ခုနှစ်ချက်တွင်တစ်ချက်ကိုဖွင့်သောအခါငါကြည့်လျင်မူးကျိုးတံမြည်တကဲ့သို့တတဝါလေးပါးတွင်တပါးကလာ၍ကြည်လောဟုဆိုသည်ကိုငါကြား၏တဲ့ဒီမှာဒီကျမ်းစာဘာကြောင့်ဖတ်လဲဆိုတချို့လဲအံ့ဩနေလိမ့်မယ်ဒီမှာဘာတွေ့ရလဲဘုရားသခင်ကအရင်စနစ်ကြတဲ့ဘုရားလို့ကျမပြောခဲ့တယ်ဘုရားသခင်မှာကျမတို့ကမ္ဘာလောကအတွက်တယောက်ချင်းစီအတွက်အစီအစဉ်အားလုံးရှိပြီးသားတခင်ယေရှုပြအသေးခံတာတောင်ရှင်ပေါလုကဘယ်လိုရေးလဲကဘာမတီမရှိမီကပင်အသေးသက်ချင်းကိုခံတော့ဘုရားသခင်ရဲ့သိုးတငယ်တော်လူတော်မဖန်ဆင်းရသေးဘူးအာရနဲ့အေးဝါတော်အပြစ်ထဲမှာမကြဆင်းသေးပေမဲ့တနေ့ဖြစ်လာမယ်ဘုရားသိတယ်အဲ့ဒီကလေးကခရစ်တော်အသေးခံဖို့အစီအစဉ်ကြိုရှိတယ်အဲ့လိုပဲဒီမှာဗျာဒိတ်ချမ်းမှာဗာတွေးရတယ်နောက်ဆုံးသောကာလမှာဖြစ်လာမယ်ဘုရားအစီအစဉ်အားလုံးရှိပြီးသားစာဆောင်ထဲမှာရေးထားစာလိတ်နဲ့သစိတ်ခတ်ထားဆိုမဖွင့်ရသေးဘူးမဖြစ်လာသေးဘူးတခင်ယေရှုကတခုဖွင့်လိုက်တယ်တခုဖြစ်လာတယ်။သစိတ်တခုထပ်ဖွင့်တယ်မြေကြီးပေါ်မှာနောက်တခုဖြစ်လာတယ်။ကျွန်မဆိုလိုတာပါလေ။ဘုရားသခင်ရဲ့အကြံစီတော်တွေကိုဘုရားရှင်ကသူ့လက်တော်ထဲမှာတင်ထားတယ်။
Jemaru sudah kurang balai lo pun biasa bahasa. Pihaknya siapa pun biasa lara kabarnya tu le. Jemaru tak tahu pihaknya season le. Salai tu kulo yita lo tu boleh apa. Pihaknya tak kup pun cakap bilare. Jemaru sajang sudah pihaknya naja kurang balu ya amle. Pihak lulu lala dekai sangat cina mire. Pihak pun biasa lara. Besar tu kup pun lara tu. Salai kup pun lara. Nau cina bahasa pihaknya pun biasa. Ada jemaru sulu la. Tapi ada pun biasa malawi ne. Pihak dekai ama pun biasa di ne. Jemaru siapa matu naimu. Ari pun biasa ya sih bu, cing biasa barai. Tukar itu malu sudah nak pinjar. Pihatan tiga nama tahu. Ari tu jauh di dalam lo ni jauh, tengah dalam lo ni dah le pihat lo be. Ngada lah lo ni dah le hub barai so itu malu tua jare. Kuku kuku malay sabane. Cita cina soi, kuro cina cuma nauta sen kuro balu sini dale. Kuro pobia ba, mati deh ini ba. Pihatin pobia ba. Tapi so jupai one lah, so ini mana so senane lah me. Jemaru pihak letem abi pihak wena mulyo. Jemaru sejema iya lu cina iya. Kira pihak lu rupian ni le. Kuat mati lai bu. Ha lu dia iya tadi iya tu si tua le cina iya. Papsi des. Ada pihak dekem pula iya papsi tua le suramyo. Pihak mana doa tu ya cia gu. Thawra pihak pepian le. Jemaru thawra pihak ne mulyo le. Kuro lu ro sang cina. Ti mian suat ti cina. Kuro lu ya me ya pihak balu tau shau ye. Jemaru na le le ti kuro pihak mapsi de. Amen. Jemaru kali tong yau si de. Kali tong yau pihak le pungsan matu. Tapi ada kumpulan yes tu cajen thapau le tu boh pau le. Ma ta tau sana kah tongka pihak le. Tu tu kuro si cina jemaru na kah tongka pihak le. Tapi isu tu kumpulan le. Sadip cina ma pihak le. Tu na le aw jemaru pega setu ya le. Pihak dekai ne lu bahve. Tetapi alwed guru bau mian, tetapi cecin so nuso muiar. Cuma orang cecin so nuso muiar, cuma lama mabau. Cuma bawa macam nenek game mabau. Cuma tu ngaji ni, yang sensitif, cuma siapa jahili so, cuma tu yang aja ina. Tu yang sensitif nenek suka orang. Hamnya ini bukan nafsin, tu cecin dah kansa dah kansa mian mana. Cuma orang mian mahal. Kuah gula cina, orang nak yang tunglu cina lama pisu. Dah macam, alu pisu bimel le. Cuma nahlai le, ti le ti piasin popiar lah, amen. Anak saya semua bubar ni. Ha, terus orang ini memer ni. Ha, terus orang juga ngah pihas gambio. Anak lama mana ni? Miba tabah ni ni, cuma ni ni le. Tadi ni alam, terus nale ni ni pungsan ni. Cuma pihoc ni terus gak terus iya allah tu lupa. Pihas ke ni tu tu bah. Cuma le belum ni ni nahtang tak. Belum ni lampian ya kuroti bah. Cuma le pegah dah sangat suah. Apa sih maya macam? Tang show popsi le, amen. Pihas ke ni tengah pun pihac labi so. Anak pun pihac ni tu. Ada sesuatu yang naik ni, pihaknya Yesus roba pihak yang pilih lo tarap je dah, amen. Nampak pihak yang tengah pun biasa ya sih, tetapi sesuatu tu lah me, atau tu yang naik macam je. Atau sih ni le ia rai cipta ni le, pihak yang cuma rugu cipta sih cene, ati mian suat ati sih cene. Pihak yang pun biasa cuma rugu tuh ko alung oleh piang leh sih le, rai yang ini cie cuma tetap awal yang piang tetap kan lah me, cuma u. Saya orang biru, cuma rute guru ini pergi dek. Orang cuma sikit mah bahasa nasi le, so cuma tanam apa sih cene, jual mah lolo cene, di UNHCR mah cuma, jadi zon tip sih cene, boleh cuma tuh ikut mew mew sih le. Cuma orang ni bahasa nasi le so kau mi, ingat ni ngah mah jangan tak cene, boleh cuma sana political science jual, so bro cuma GC tapi yang gua yau lah le. Cuma cuma tapi kan ni, tinggal ni le piah tak kau aku le je sih lo, piah mah bawa cuma malu naik usah le ti le. Anak cuma yang piham yang nasihat suatau ni, anak orang siapa piham tu kena cuma fokus pada no, bukti dia. Dikira siapa dia tu ibu tua ye ni, terus sajang suatau, ha cuma si cuma, oh cuma lucu ni, cuma ni wujud tu ni, di ni awak so cuma cecen palai dah apa dia. Enam cuma cene cene no ma pawai ni dia cecen dia, mula ni aisy dia. Nampak cuma cene no palong tade, nampak no. Fuma lomba cembir mula zaman pihak dua kah, semua alam ni setuju pihak dua ni. Luriya pihak ni, ni filem sih ada baca tidak mungkin orang mampat le. Cuma pihak ni pihak ni ngan malu mui mesti bulu. Cuma wujud ni orang pihak ni ama cuma ni melo. Lama tu kurang cuma ni nak kaya barai. Am luri alam ni setuju pihak dua ni. Orang so tenung ni ni mahu jalan aku. Eh ni eh malu ni ni kah ma. Anak cuma pihak ni nak usah le, oh di mana cuma pihak le, so cuma bawa ni, terus sahaja saya sih le cuma tua bawa le, lumba ni ni lomba sih le, cuma kencing baru suci le, cuma kuen tua tau ni, cuma bawa ya la, terus mula sahaja sahaja ni, cuma ni masih cuma tua bawa, cuma bawa ya la, kuen tau mula baru le pihak sahaja lu, cuma nak tersit tenai bu, cuma tidak dari pihaknya bu, pihak bawa ya le, so cuma ti le, alu ni biru ni lara kat tenan ni sih, cuci cuci mesti le cuma tua te de. Mian tu apa? Alu ni ini pihak tu kan cuma uzga biol lah. Di kalau pihak sih kan cuma u tu mula je kau cintu alu pinjam ni lah, pihak. Di kalau cuma mula zaman lama pihak cintu,
ဖေကတော့ပြောတတ်တယ်တာသမီးတို့မှန်မှ6ယောက်ရှိတယ်သူတာသမီးအားလုံးအချိန်ပြည့်မှုတော့ဆောင်ဖြစ်လဲသူကျေနပ်တယ်လို့ပြောတယ်သူတော့စိုးရဝန်ထမ်းဖြစ်တယ်မှုတော့မဆောင်ရအောင်တာသမီးတွေမှုတော့ဆောင်စေချင်တယ်တဲ့ကျမကလည်းအမြဲတမ်းကြားတဲ့မောင်တို့ကတယောက်မှဘာမှပြောကျမအမြဲတမ်းပါပြောလဲဖေသမီးတော့မလုပ်ဘူးလို့မှုတော့မဆောင်ချင်ဘူးကျမလိုပဲပြောဆိုတော့ကျမမြင်မှုတဲ့မှုတော့ဆောင်နေချင်းကျမထင်လဲမကြည့်အားလဲမကြဘူးကို့အတွက်ဘာစင်ခုံမှုမှမဖြစ်တော့ဖြစ်ချင်ဘူးလို့ပဲကျမပြောခဲ့တယ်နောက်ပါကိုလည်းငါဖះကိုစားမှပါလဲဖះသခင်နဲ့လူကြားထဲမှာရက်ရတဲ့သဘောပဲမဟုတ်လားအတမဟောင်းတော့မဟုတ်ပေမဲ့ကျမအနေနဲ့လူတွေအတွက်ဖះမှုတော်ဆောင်ဖြစ်မယ်ဖះပြောစီခြင်းတဲ့စကားပြောနိုင်မယ်ဆိုယုံကြည်ချက်လည်းကိုကလုံးဝမရှိပါဘူးမှုတော်ဆောင်ဖြစ်ဖို့ဆိုတော့ကျမတို့အရင်ကျမအမြင်မှာဖះမှုတော်ဆောင်ဆိုအရင်စံနှုံးမြင့်တယ်ကျမမြင်နေတဲ့မှုတော်ဆောင်နဲ့လည်းစံချိန်မမီကြဘူးကျမလည်းမဖြစ်ချင်ဘူးဆိုတဲ့သဘောပဲဒါပေမဲ့ဘလို့ဖြစ်လာလဲဆိုတော့အဲ့နဲ့ပုံမှန်ဖះဝန်းနဲ့မွေးလျော်ရင်းနဲ့ဖះရှင်ကျမကိုပို့ပြီးတော့မှလေသူ့နိုင်ငံတော်မှာအလုပ်လုပ်ဖို့အရေးကြီးတာခံစားစေတယ်ပျောက်ဆုံးဝိညာဉ်လေးတော့အရာဝင်တာပေးလာတယ်။ဒါပေမဲ့ကျမဒီလိုတွေးခေါ်ရှိပြန်တယ်။ယုံကြည်သူတိုင်းမှုတော်ဆောင်မယ်။ဒါလည်းမှန်တယ်လေ။ကျမရှိတဲ့နေရာမှာကျမဒီလိုလုပ်ရင်အေးဝီကလီဟောလို့ရတာပဲ။ဖျားဆောင်မှာလုံမအေးဝီကလီဟောလို့ရတာမဟုတ်ဆိုကျမကျူရှင်တက်တဲ့ခါလဲသူငယ်ချင်းတွေကိုအားရတဲ့အေးဝီကလီကျမဟောပါတယ်။အဲမြန်မာသူငယ်ချင်းတွေကိုပေါ့အဲ့လိုပဲကျမလုပ်တယ်။ဒါပေမဲ့မှုတော်ဆောင်မှုတော်မစင်းစားကိုယ့်ကိုလည်းမမြင်တယ်။တနေ့ကျတော့ကျမညလုံးပေါက်ဆူတောင်းရှိတဲ့အချိန်မှာကျမသွားတယ်။အဆောင်မှာနေတော့အဆောင်က6နာရီဆိုပိတ်တယ်။ဝင်ထွက်လို့လို့မရအောင်ပထမအကြိမ်ပြေးတာ9နိုင်9နိုင်ဝင်ပြန်ရအောင်ပြန်ရတယ်မရောက်ရင်6နိုင်တခါဖွင့်ပြီးအဲ့ဒီအချိန်မှာတကားဖွင့်တဲ့ကဝင်ရတယ်အဲ့တော့ကျမကြိုးပြီးတော့ထွက်ရတာပေါ့ပြန်ထွက်ချင်တယ်ဆိုတော့ညလုံးပေါက်ဆူတောင်းညလုံးပေါက်ဆူတောင်းတော့10နိုင်မှစတယ်ကျမဆောင်9နိုင်ပြီးတော့ကျမကြိုးထွက်တယ်ပြီးတော့ဖျားဆောင်မှာသွားဆရာပြောဖျားဆောင်မှာကြိုးရောက်နေဖျားဆောင်မှာရှိတဲ့သူငယ်ချင်းတို့နဲ့စကားပြောပြီးလူဆောက်နေကြတယ်အဲ့လိုနဲ့ထိုင်စကားပြောနေတဲ့အချိန်မှာဖျားရှင်ကျမကိုစကားပြောလာတယ်ဟေရှာယ63အငယ်1နဲ့2ကိုပြီးတယ်ဘုရားရှင်ဝိထာဝရဘုရားဝိညာဉ်တော်ငါ့အပေါ်မှာတည်တယ်။ဘာလို့လဲဆိုတော့စင်ရဲသားတို့ကိုဝမ်းမြောက်စရာတရင်ကြားပြောစေခြင်းကငါ့ကိုဘိတ်သိပ်ပေးတယ်။အဲ့ဒါကြားတဲ့အခါကျမချက်ချင်းတည်းဘုရားတန်ကျမအမြဲကြားတာမဟုတ်ဘူး။ဒါပေမဲ့ပြောချင်တာပါလေ။ဘုရားဝင်နဲ့မွေးလော်လာတဲ့အခါဘုရားသခင်ကတော့ပြောလာတာပဲ။သူ့အစီအစဉ်ကိုပြောပြလာတာပဲ။ကျမရှာတာလည်းမဟုတ်ဘူး။အလိုလိုရောက်လာတယ်။တကယ်တော့လေးငါးယောက်ထိုင်စကားပြောနေတယ်။သူတို့နဲ့ပြောနေရင်လည်းကိုရောအဲ့ဖော်ပြတာကျမကြားတယ်။သိတယ်။ဟာလို့အဲ့ဒီကြာကျမဖတ်ကြည့်ချင်တယ်ပေါ့ဟေရှာမှာရှိရဆိုအဲ့တော့ကျမလက်ထက်မှာစန်းဆောင်မကန်အဲ့တော့ကုလမျိုးဆိုတဲ့သူငယ်ချင်းတယောက်ရှိကျမသူပြောဟဲ့ကုလမျိုးစန်းဆောင်ခဏငားပါအောင်ဆိုကျမဟေရှာမှာရှာမသူဓမ္မတိမှာလည်းရှိသေးဆိုကျမရှာလူကအခန်းကြီးလေးမှာသူရသူတို့ကတော့ဆက်စကားပြောတဝိုင်းနဲ့ကျမအဲ့ဒါဖတ်ပြောကျမစိတ်ထဲနဲ့ဘုရားကိုစကားပြောဟုတ်ကဲ့ကိုရောသူမင်းအေးဝင်လေးဟောမယ်လို့ဒီအလုတ်လုတ်ရင်းနဲ့လည်းဒီဟိုလေဒုက္ခတွေနဲ့လှုပ်လှုပ်ရင်ကျမတကဘာလုံးရောက်မှာပဲနေရာတိုင်းမှာအေးဝီလီဟောမယ်လူနာဆုတောင်းပေးမယ်ကိုတော့သုံးမယ်ဆိုတော့ယုံကြည်ကျမလည်းဖခင်ကိုဂတိပေးတယ်မှုတော်ဆောင်မယ်လို့ကျမအလိုအချင်းပြည့်မှုတော်ဆောင်လို့မလို့မပြောအဲ့ဒါတောက်ချန်နေညာဖြစ်တယ်အဲ့ဒါနဲ့နောက်ကျတော့သတင်းကိုနေနေရောက်လာတယ်ကျမမှတ်မိတယ်1994ခုနှစ်ဖေဖော်ဝါရီလဖြစ်တယ်လာမယ့်ဒီဇင်ဘာ4ရက်5ရက်ဆိုကျမမှုတော်ဆောင်တာနှစ်ပေါင်း20ပြည့်မှာဖြစ်တယ်အဲ့တော့အဲ့ဒီနေ့မှာဘာဖြစ်လဲဆိုတော့တနင်္ဂနွေနေ့ကျတော့ကျမတို့စီမှာနယူးဇီလန်ကလာတဲ့ဧည့်သည်တယောက်ရှိတယ်။ကျမသူ့နာမည်ဂျိုးလို့ပဲသိတယ်။သူ့ရဲ့ family name တော့မသိဘူး။အဲ့ဒါနဲ့ထူးထူးဆန်းဆန်းကျမတို့အဲ့ညလုံးပေါက်ဆူတောင်းတဲ့ကဘာစိတ်ကူးပေါက်လဲမသိဘူး။ဘယ်သူစပြောလဲတော့မသိဘူး။ငါတို့ဒီ Sunday ကျရင် action song ဆိုရအောင်တဲ့။သူတို့မှုတော်ဆောင်တယ်။ကျမလည်းကြားရပါတာပေါ့။ကောင်းသားပဲလို့လူကလည်းအကောင်ကြီးကြီးဖြစ်နေ action song ဆိုဖို့ပေါ့နော်။အမှတ်မိအဲ့ဒါမှတ်မိခရစ်တော်ပြန်ကြွလာခြင်းကြောင့်လေအမူယာနဲ့ဆိုတာမခင်စမ်းမပါရဆမကြာလေးတို့ကျမတို့ဖွဲ့တယ်။9ယောက်6ယောက်ရှိတယ်။ကျမလည်းဟုတ်ကဲ့ဆိုပြောတော့တိုက်ကြအဲ့အဲ့နေ့တချင်းစုဖို့ထွက်တဲ့အခါကျမသတိထားမိတာအဲ့ဒီတရားဝတ်ဆရာကျမတအားဆိုင်ကြည့်ရင်ဒီဆရာဘာဖြစ်လဲမသိတော့ကျမစိတ်ထဲမှာတစ်ချက်တော့ဖြစ်တယ်အဲ့ဒါနဲ့သူတရားမဟုတ်ခင်မှာဘာပြောလဲဆိုတော့သူ prison worship လုပ်နေတော့ဖျားဖို့ပြတာပြောချင်တယ်လူ9ယောက် prophet ပြည့်တယ်ကျမတို့လူငယ်ခေါင်းဆောင်ပြီးတော့ကျမကိုပြောတယ်ကျမဒုတိယတန်းမှာထိုင်နေသူကလိုလက်ညှိုးထိုးပြီးတော့ပြောဒီမင်းကလေးတဲ့ဖျားဖို့ပြဆရာမကြာလေးကရှေ့မှာတဆရာမုံတော်ကဆရာမကြာလေးကိုပြောရလို့ထင်တာမဟုတ်တဲ့အဲ့နောက်ကတယောက်ဆိုကျမတို့ဖျားကျမကိုပြောရဆိုတာတည်ပါဆိုပထမနေ့ကစကားပြောထားတယ်တော့ဘာပြောလဲဆိုဖျားရှင်ကပြောတယ်တဲ့တဲ့အေးဝီနီဆရာမဖြစ်လာမယ်တဲ့နောက်တင့်ပုံမှာ prophet ဘေးသိချင်းလည်းရှိတယ်ဒါပေမဲ့ကိုရောကပြောခုဘာမှရှောက်မလုံးနဲ့အောင်တဲ့ဗာလဲစာလန်40ကျောက်30ကမြင်ဝတ်စွာနေပါငါထာဝရဖျားဖြစ်တယ်လို့သိမှတ်ပါလို့သူကလို့ပြောချလိုက်တယ်အဲ့ prophet future ကြားတဲ့ခါလေလူပြောရမလဲကျမတက်တာတစ်ခုလုံးပြောင်းပြန်လှန်လိုက်သလိုဖြစ်သွားတယ်။ဖခင်ရဲ့ဖွင့်ပြချက်ဘလောက်တကူပါလဲဆိုတော့ကျမပြောချင်တာ။အဲ့နောက်ပိုင်းလဲကျမ prophet ပြချက်ဂျင်းဂျင်းကြအေးစစ်စစ်ခံယူတာပဲ။ဒီလိုလေးပဲ။ဒါပေမဲ့အဲ့တစ်ခေါက်တော့ကျမကြားတဲ့အခါမှာကျမရဲ့အသွေးခေါ်ပေါ့နော် mindset တစ်ခုလုံးပြောင်းလဲသွားတယ်။အဲ့ဒါကြားပြီးနောက်ပိုင်းကလည်းကျမစိတ်ထဲမှာကိုဒီလိုမြင်ဟာငါဖခင်မှုတော်ဆောင်ဟုတ်တယ်။ဖခင်ရှင်ကမှုတော်ဆောင်ဖြစ်သုံးနိုင်တယ်ဆိုကျမရဲ့အင်္ဂလိပ်ပြန် world view တစ်ခုလုံးပြောင်းလဲသွား။အရင်တော့ကိုအဲ့လိုမမြင်နိုင်ခဲ့ဘူး။အလောက်တည်းတကူပါတယ်အဲ့ဒီဖွင့်ပြချက်ကြောင့်ဒါလေကျမမှုတော်ဆောင်ဖြစ်လာတာဖြစ်တယ်ဒါကြောင့်ကျမပြောချင်တာပါလေဘုရားသခင်ထံက revelation လို့တယ်
အဲ့တော့ prophet ပြုချက်အဖြစ်ဖြစ်ရင်ဖြစ်မယ်နှုတ်ကပတ်တော်ဖတ်တဲ့ချိန်ဘုရားရှင်မြို့မျိုးစကားပြောတာလည်းဖြစ်နိုင်တယ်ဒါမှမဟုတ်အိမ်မက်ဖြစ်မယ်ဒါမှမဟုတ်နေဟမိလို့တည်င်းတစ်ခုခုကြားပြီးတော့မှအရာဝင်တာဖြစ်တယ်ငါလူမျိုးတွေမြို့မျိုးတွေပြတ်နေတယ်လို့ဒုက္ခရောက်ငါတစ်ခုခုလှုပ်ချင်တယ်ဆိုတာဖြစ်မယ်အဲ့ဒါဘုရားရဲ့ဖွင့်ပြချက်ဖြစ်တယ်ဒါယူပါယုံရဲ့အစဖြစ်တယ်အာမင်အဲ့ဒီဖွင့်ပြချက်လာပြီးမှပဲနောက်တဲ့စိတ်ကိုတက်လို့ရတာဖြစ်ဒါကြောင့်ကိုရောကျွန်တော်ကျွန်မရဲ့နောက်ခြေလမ်းပါလေကိုရောဖွင့်ပြပါအဲ့ဒီဖွင့်ပြချက်လာတဲ့အခါကိုရဲ့အမြင်တွေလည်းပြောင်းလဲသွားလိမ့်မယ်ကိုယ်ကိုမြင်တဲ့အမြင်ပြောင်းလဲသွားပြီးမှကျမတို့ပြုမှုပြောင်းလဲတာဖြစ်တယ်။အရင်ဆုံးကိုယ်ကိုမြင်တဲ့အမြင်ပြောင်းလဲတယ်။ပြောင်းလဲသွားရင်ပြောတဲ့အရာတွေပြောင်းလဲလာတယ်။ကျမတို့ဝန်ခံချက်တွေပြောင်းလဲတယ်။ပြီးရင်ကျမတို့လှုပ်ဆောင်တဲ့အရာတွေပြောင်းလဲသွားတာဖြစ်တယ်။နောက်ဆုံးတာတကအနေနဲ့အာဗြဟံကျမ်းကိုကြည့်ရအောင်။ကပ္ပဝကျမ်းအခန်းကြီး7အငယ်14နဲ့15ကိုကြည့်ရအောင်။ကပ္ပဝကျမ်းအခန်းကြီး7အငယ်14နဲ့16တိဖတ်လိုက်ဟို16တိဖတ်မယ်နော်လောတသည်အာဗရန်နှင့်ခွာ၍သွားပြီးမှထာဝရဘုရားသည်အာဗရန်ကိုခေါ်၍တင်ရှိသောအရက်ကတောင်မြောက်အရှိအနောက်သို့မျှော်ကြည့်လောတင်မြင်သောမြေသပြင်လုံးကိုတင်နှင့်တင်၏အမျိုးနွယ်အားငါသည်ကာလအစဉ်မြဲပေးမည်တင်၏အမျိုးနွယ်ကိုမြေမှုန့်ကဲ့သို့ငါများပြားစေမည်သူဖြစ်ဖြစ်လူသည်မြေမှုန့်ကိုရေတွက်နိုင်လင်တင်၏အမျိုးနွယ်ကိုရေတွက်နိုင်ကြလိမ့်မည်တင်ထား၍မြေကိုအလျားအဖြစ်၎င်းအနံအဖြစ်၎င်းရှောက်သွားလောတင်အားငါပေးမည်ဟုမိန့်တော်မူ၏ဒီမှာကိုရောကဘာပြောလဲချိပါလို့ပြောတယ်တင်မြင်တဲ့မြေပြင်လုံးကိုကာလအစဉ်မြဲငါပေးမည်ဘုရားသခင်ရဲ့ဖွင့်ပြချက်ပါကြောင့်လို့လေအဲ့ဒီဖွင့်ပြချက်ရတဲ့အခါခုနကကျမပြောတယ်ကျမကိုကျမမြင်တဲ့အမြင်ပြောင်းလဲသွားတယ်အဲ့ဒါပြီးမှမှုတော်ဆောင်ဖို့ဘုရားခေါ်လာတာဖြစ်တယ်အဲ့ဒါနဲ့ကျမအချိန်ပြည့်မှုတော်ဆောင်ဖြစ်လာဂျားထဲမှာဟုတ်ပါတယ် process ရှင်ကျမအစားကြောင့်စုတော်ဘုရားကိုမေတ္တာချရလားတေချာရလားအချိန်ပြည့်လုပ်ဖို့လားနောက်ဆုံးတေချာပြီးကျမမှုတော်ထဲရောက်လာတာဖြစ်တယ်အဲ့ဒါကြောင့်မလို့ဘုရားသခင်ရဲ့ဖွင့်ပြချက်ရောက်လာပြီးမှပဲကျမတို့ကိုကိုမြင်တဲ့အမြင်ပြောင်းလဲသွားတယ်အဲ့ဒီအမြင်တအားရေးကြီးတယ်ခါကျန်းစာဖတ်ဟုတ်ကဲ့လို့သဘောတူပေမဲ့ကိုကိုကဒီလိုဖြစ်တယ်လို့မမြင်သေးရင်ဟုတ်ကပတော်နဲ့ထပ်ပြီးတော့စိတ်နှလုံးကတစ်ပြူပြင်းပါအမြင်သားအရေးကြီးအာဗရာဟံဘုရားရှင်ပါလှုပ်ခိုင်းတယ်သူ့ကိုတော့ဒီကဲ့မြေကြီးပေးမယ်ဆိုတော့သွားခိုင်းတယ်ရှင်းနောက်တောင်မြောက်အကုန်လျှောက်သွားခိုင်းတယ်အဲ့ဒီမြေကိုပေးမယ်ဒီကနေ့တိုင်အောင်ဣသရေလလူမျိုးတွေရဲ့မြေဖြစ်တယ်နှစ်2000လုံးလုံးနိုင်ငံပျောက်သွားတာတိုင်းပြည်ပြန်ဖြစ်လာရဲဆိုကမ္ဘာသမိုင်းမှာဘယ်လူမျိုးမှမမဖြစ်ဘူးဒါမဲ့ဖះပြောတဲ့ဂတိတော်တိုင်းတကယ်ဖြစ်လာတခါကြီးကျမစဉ်းစားတယ်ကျမအရင်တော့ကျန်းစာဖတ်တော့အာဗရန်အကြောင်းနဲ့ဖတ်တာလူမျိုးပေါင်းလို့ရပါလူမျိုးများစွာဖတ်ဆိုဣသရေလလူမျိုးဆိုကပါမတန်းထောင်နဲ့ချီမယ်လို့ကျမထင်တာပေါ့တရုတ်လူမျိုးလိုမျိုးအဲ့လိုမဟုတ်ပြန်ဘူးနိုင်ငံလေးကတည်တည်လေးဒါမဲ့ကပါတရင်အားလုံးရဲ့ headline ကအရှိအလေပိုင်းနဲ့ပဲဆိုင်အရှိအလေပိုင်းတည်ငြိမ်တဲ့ကပါလုံးအေးချမ်းတယ်လို့ပြောရမလို့ဖြစ်တယ်တခါကြီးကျမစဉ်းစားတယ်အာဗရန်ဘုရားရှင်ဟာစကီသစည်းလောက်ပေးရင်သိတ်ကောင်းမှာပဲလို့အဲ့ဒါနဲ့သူကြည့်လိုက်သူ့နာမည်အများကြီးဖြစ်သွားမှာပေါ့နော်အဲ့မဲ့ तू ကလမ်းလျှောက်ရတယ်ဆိုတော့လည်းအဲ့လိုဖြစ်တယ်။ငါပြောချင်တာပါလေကျမတို့ရဲ့အမြင်။တမဲကျမတို့ကရတယ်ခရစ်တော်နဲ့အတူရွှေလုံးရုံကဲသို့အထက်ကနေစီဟိုးအထက်စီးရဲ့ယူပါယုံကျမတို့ထားလို့ရပါတယ်အာမင်။ကိုနေတာတောရွာစံတပုတ်ဖြစ်ပါလိမ့်မယ်။ကိုရောနဲ့အတူကိုရောနဲ့မိသားပဲကိုရောကဝိညာဉ်နဲ့ပဲကျမတို့အထက်ကိုခြီလိုက်တဲ့အခါမှာတကပါလုံးအတွက်ပင်နေယူပါယုံထားရအောင်ဘုရားရှင်လုပ်ပေးမှာဖြစ်တယ်အာမင်။ကျမယုံကြည်ပါတယ်ဒီကနေ့ဒီသတင်းစကားကျမပြောတကယ်တော့ကျမဒီပတ်တရားဟောမှလုံးဝမထင်ထားဘူး။ယုတ်တည့်ရဲ့ဘုရားသခင်ပေးလိုက်ရမယ့်ကျမဘုရားလိုလို့ရှိလို့ယုံကြည်တယ်ဒီအသင်းတော်လည်းကျမသတင်းစားတဲ့ကဝမ်းသာတယ်မြမပြည်ကလည်းကျမတို့မြဲဆူတောင်းပေးတယ်မြင်းရနအသင်းသားတွေကြီးထွားနေတာကြားရတယ်ကျမဝမ်းသာဟာ FG Tulsa ဆိုရင်ကျမမြင်းရန brand တစ်စိတ်တက်ပေးလိုက်တယ်ဟာ increase growing church ပေါ့မြဲကြီးထွားနေတယ်ဆက်ကြီးထွားဖို့လိုပါတယ်နောက်ပြီးကျမညနေ English season ရှိရကြားတဲ့ခါလဲကျမချစ်ချင်းယူပါအောင်ထားပေးပါဖြစ်လေဘာလို့လဲဆိုကျမနိုင်ငံသားတခါလေးသွားဘူးပါတယ်ဖိလစ်ပင်းမှာနေဘူးတဲ့ဟိုကျမတို့လည်းယုံကြည်ခံချက်လဲသူဒါပေမဲ့ကျမအမြဲတမ်းရန်ကုန် focus ပဲ English service worship အမြဲတည်းရတယ်ဘာလို့ဆိုအရသာဘာလို့ဘယ်လိုပြောရမလဲအာသာမပြေဘူးသူများစီမှာကိုးကွယ်ရတာအဲ့တော့လေဘာလို့လဲ worship တအားကျမစိတ်လွတ်လပ်တယ်အဲ့ဒါကြောင့်မလို့နေရာတိုင်းမှာအဲ့လိုဖြစ်စေခြင်းအခုဒီမှာကြားရက်ကကျမစဉ်းစားဟုတ်ပြီလို့အာညနေ English season မှာ Tulsa မှာရှိတဲ့English ကားပြောတဲ့လူတွေအားလုံးနဲ့ပြည့်အောင်ကျမတို့ယူပါအောင်ထားမယ်ဆိုပြီးတော့ကျမဟာကျမမြန်မာပြည်ကနေယူပါအောင်ထားပေးတာဖြစ်တယ်အေးမယ်အဲ့လိုကြီးထွားဖို့ဘုရားသခင်လို့တော့ရှိတယ်အေးမယ်ဒီမှာလူငယ်တွေအများကြီးရှိတယ် English လို့ပြောတတ်တယ်ခေါ်လာလို့ရတယ်ကိုမေဆွေတို့ဘုရားကျောင်းတစ်ခါလောက်လာလေ့လာပါလားခေါ်လို့ရပါတယ်အေးမယ်ကျမလည်းကျမသူငယ်ချင်းတွေခေါ်မလို့စဉ်းစားထားတယ်ခင်လာတဲ့ခါကျရင်တစ်ခါလောက်ငါတို့ဘုရားကျောင်းလာကြည့်ပါဦးဘုရားရှင်သတ်နိုင်တယ်ကျမတို့သူတို့မှာဘုရားဖွင့်ပြတာရှိတယ်လို့ကျမယုံကြည်တာဘုရားသခင်ကတကဘာလုံးရဲ့ဗျာသူ့အသင်းတော်ကိုတအိမ်ထောင်လုံးကတကဘာလုံးမှာရှိတယ်ကျမတို့မြန်မာပြည်မှာနေလာပြီးအဲ့မှာဘုရားရှင်သွန်သင်တဲ့ဝိညာဉ်သင်ခန်းစာကို
မရကမှာရှိတဲ့ယုံကြည်သူတွေကိုကျမတို့ပေးလို့ရတယ်ကျမတို့မှလည်းပေးစရာရှိတယ်အာမင်သူတို့ဘုရားဖွင့်ပြတဲ့ဆရာကြီးတွေကလည်းဘုရားဖွင့်ပြတဲ့အရာတွေကျမတို့စားရတယ်ကျမတို့မှလည်းသူတို့ပေးစရာရှိတယ်သူတို့ဆရာလည်းကျမတို့တင်ယူရတယ်ဒါဘုရားရဲ့ပုံစံပဲဖြစ်ကျမအဲ့လိုပဲမြင်တယ်ဒါကြောင့်အဲ့လိုမျိုးကြီးထွားမယ်လို့လည်းကျမယုံကြည်တယ်အာမင်အယောက်တိုင်းရဲ့ယူပါယုံကိုဘုရားရှင်ဆွဲဆန့်ပေးမယ်လို့ကျမယုံကြည်တယ်အာမင်ဘုရားသခင်ကယူပါယုံနဲ့အစ်စ်မွေးဖွားစေဖို့ဖွင့်ပြချက်တွေအစ်စ်ပေးဖို့ကြည်ထွားအောင်ဆွဲဆန်းဖို့အချိန်ကဖြစ်တယ်အာမင်အမြဲတမ်းတော့တက်တောင့်တက်တာရှိမှာမဟုတ်ပါဘူးကိုယ့်ကိုဆွဲဆန်းရတဲ့အခါစင်ခေါ်မှုဖြစ်တယ်အားစားလုပ်ရင်လည်းအလိုပဲမခုနှစ်ပေါင်လေးပဲတောက်လျှောက်မှနေရရုတ်တရက်ဆယ်ပေါင်လှုပ်လိုက်ပါတရက်နှစ်တော့ကျွတ်သားတယ်ရန်ကြိုက်မှာပဲအဲ့ဒါနဲ့ဆက်ကြည်ထွားမယ်အဲ့လောက်ရသွားပြီကိုတော့ဒီလောက်နဲ့တော်ပြီဆိုနောက်တစ်က15ပေါင်လေးတင်ခိုင်းမှာဖြစ်တယ်မသေးမချင်းဘုရားသခင်ကကျမတို့ကြည်ထွားစေမယ်အဲ့ဒါကြောင့်မလို့ ever increasing faith လို့ပြောကြတယ်။တချို့ကဘာမှတော့မလုပ်ဘဲနဲ့ယုံကြည်ခြင်းအကြီးအကျယ်ရင်လို့ခြင်းအဲ့ဒါမဖြစ်နိုင်ဘူး။အာမင်။ကျမတို့ဖခင်နဲ့သူရှောက်လန်းရင်အလုံးလုံးရင်းနဲ့ကြီးထွားလာကြတာ။ဘာမှမလုပ်ဘဲနေကြည့်လိုက်ပါ။တခါတည်းချိနဲ့သွားတယ်။ကျမလေးရှိပြီလားမသိဘူး။ကျမဒုတိယကလေးကိုဝင်ရှိတဲ့ချိန်မှာပထမတယောက်ကိုဝင်ပြက်ပြီးတော့ဘိုက်ကမခိုင်ဘူးပေါ့နော်။လှုပ်လှုပ်ရှားရှားမနေခိုင်းဆရာဝန်မ။အဲ့ဒါနဲ့ကျမထိုင်မဲ့ထိုင်နေအိမ်က3-5လွာမှာရုံးက8လွာမှာဓာတ်လေကားနဲ့သွားရတယ်ဘာသာပြိုင်နဲ့ထိုင်နေတခါတော့ဆရာတရားကိုကျမအမှတ်ချက်ချသူအံ့ဩသွားလို့ဖြစ်မယ်တခါမှမစုံဘူးအော်တဲ့ငါတို့စကပြန်လှုပ်တာမှန်တယ်ကျမထိုင်ပြီးဘာသာပြိုင်သူအမှတ်တရရေးစကားပြောတာ哦ကျမတို့အားလုံးကတော့သိတယ်လေကျမသိပြီးတော့မတရရလို့မရဘူးဆိုတော့နဲ့သခင်ယေရှုလက်တောင်ပေါ်မှာထိုင်ပြီးတရားဟောတယ်တဲ့အဲဆိုကျမလှုပ်တာမှန်ပါတယ်ဆိုအကောင်းနဲ့ပြောပြီးတော့ယေရှုတင်မှာဆိုလိုတာပါလေအဲ့လိုထိုင်တာများတယ်လမ်းလည်းမလျှောက်ဘူးမြေကြီးနဲ့မထိတာဘယ်နှလလဲမသိဘူးကိုဝင်6လနောက်ပိုင်းမှာကျမအပြင်တကားလေးထွက်ဖြစ်တယ်အဲ့တော့ဘာဖြစ်သွားလဲကျမအရန်ကြမ်းမာတဲ့လူနော်ငယ်ရတော့လည်းအားစားလဲလို့တော့တန်ပါတယ်6လတည်းကမကြန့်ခိုင်တော့ဘူးလှေကားတက်တဲ့ကတအားမအားရပြီးတဲ့ကလေးမွေးပြီးတော့4 5 6လဆိုကျမမာစတာသွားတက်တယ်ပထမဆုံးချင်းចောင်းတက်ချင်းပေါ့ចောင်းတက်တဲ့ခါအခက်ခဲအမျိုးမျိုးရှိတဲ့ထဲမှာကားရပိုင်းမှာခက်ခဲဘယ်သူမှတော့ကျမမပြောလှေကားတက်တအားမောတယ်သူများတွေကိုကျမကြော်ခိုင်းတစ်ခါကျဟဲ့ငါအဖွားကြီးလည်းမဟုတ်ဘဲနဲ့ဘလို့လောက်မောလဲပေါ့ဒါပေမဲ့ကျမဘာကြောင့်တိလဲဆိုတော့အကြာကြီးနားလိုက်လို့ပြတော့သူထိုင်ကုန်နေထိုင်တဲ့ကဒီပါလေကျွန်းခုံအကောင်းစားတွေလှုပ်ထားတယ်။နိုင်ဝက်လောက်ထိုင်တအားတင်ပါတွေနာတယ်နဲ့ပထမတလလောက်ကျမတော်တော်လေးကိုခန္ဓာပိုင်းပါတော်တော်လေး challenge ဖြစ်တယ်။နောက်တော့ပုံမှန်ပြန်ဖြစ်သွားဆိုလိုတော့ပါလေလှုပ်ရှားနေမှပဲကြီးထွားမှာ။ငါအရင်ကဒီလောက်အဆင့်တိဖျားသုံးမှုတဲ့အခုတော့ထိုင်ပြီးတော့မှနေလိုက်အောင်မယ်ဆိုရင်ကျမတို့တက်တာပြန်ပြီးကြသွားမှာဖြစ်တယ်။အမြဲတမ်းကြီးထွားနေဖို့ဘုရားသခင်လိုချင်တယ်။အဲ့လိုလှုပ်ရှားနေနောက်တလှမ်းကြီးစီပုံမှန်သာတက်သွားပါမြုံကြည်ချင်းရမရက်မနာတန်းဆက်လက်ကြီးထွားနေမှာဖြစ်တယ်။အာမင်။ဒီလိုဖြစ်ဖို့ဘုရားသခင်လိုတော်ရှိတယ်။နောက်ဆုံးဥပမာလေးတစ်ခုနဲ့ဆရာကြီးတယောက်ပြောတဲ့စကားနဲ့ကျွန်မအဆုံးသတ်ခြင်းတယ်။ဟိုနေ့ရက်လည်းကျွန်မအလုပ်သွားရင်းနဲ့အလုပ်သွားတဲ့ကအမြဲတမ်းဖတ်ရတဲ့စာတန်းလေးရှိတယ်။၃လွာကနေ၆လွာကိုရုံးတက်တဲ့ခါကျရင်မှစိုင်မှာသူတို့ရေးထားတာဆဲဝီလျံကယ်ရီပြောတဲ့စကားတော့ပြောလေ။ဘုရားသခင်ထံမှာကြီးမားတဲ့အရာတွေမျှော်လင့်ပါ။ဆမညောင်းနဲ့ထပ်ပြောနေ့တိုင်းနေ့တိုင်းဘုရားသခင်ကတစ်ခုခုကိုမျှော်လင့်ပါဖြစ်နေကြမဟုတ်တဲ့အရာဘုရားသခင်ထံမှာကြီးမားတဲ့အရာတွေမျှော်လင့်ပါဘုရားသခင်ကကြီးကြီးမားမားသမိုင်းကိုတွင်စေဖို့ဘုရားသုံးနိုင်မယ်အဲ့လိုပြောတဲ့အခါကဘာကြော်ရမလို့မဆိုလို့ဘူးလူမြောက်များစွာတက်တာမှာကြီးမားတဲ့ပြောင်းလဲမှုဖြစ်စေဖို့ဘုရားနဲ့ပူနီးစေဖို့သူတို့တက်တာတွေမှာဘုရားခေါ်ခြင်းနဲ့ပြည့်စုံစေဖို့ကိုယ်သုံးမယ်လို့ယုံကြည်ရအောင်အာမင်ပြီးတော့ပါလေဘုရားအတွက်ကြီးမားတဲ့အရာတွေလှုပ်ဆန်းကြည့်ပါတဲ့ကိုကတော့ကြိုးစားရမယ်လှုပ်ဆန်းကြည့်မယ်ဘုရားရှင်နဲ့အတူဘုရားဖိမြောက်လုပ်ပေးမယ်နောက်ဆုံးဥပမာလေးတစ်ခုလောက်ကျွန်မပြောပြခြင်းနဲ့ပုံပြင်လေးပုံပြင်ပြောရင်သူများတွေမအိမ်ငါရလို့ပြောတချို့ကပြောတယ်တရားဟောရင်နဲ့ပုံပြင်တို့ဥပမာတို့များများပြောပါတယ်မင်းပြောတဲ့ချက်ဘလောက်ကောင်းကောင်းသူတို့မမှတ်မိဘူးတဲ့သူတို့မှတ်မိတာပုံပြင်ပဲမှတ်မိတယ်ဆိုပုံပြင်တစ်ခုလောက်ကျွန်မပြောခြင်းနဲ့အဲ့ဒါဆရာကြီးရဟတ်ဘုံကြီးရဲ့တရားဟောချက်ကနေကျွန်မယူထားတာဖြစ်တယ်နော်သူဘုသူဆရာကြားလဲတော့မသိဘူးကျွန်မတို့ကျောင်းမှာစာရင်းဘုသူဆရာခုတ်တယ်ဆိုတာတစ်ချိန်လုံးပြောရတယ်လေအဲ့သူတရားဟောတဲ့ခါမှာပြောတာကျွန်မအယမ်းမှမိပြီသားခွန်အားဖြစ်လို့ပြန်ပြီးတော့ဖောက်တယ်ကြခြင်းနဲ့တို့ချုပ်ကြားပူပြီးသားဆိုရင်လည်းရင်ရင်ကြည်ကြည်လေးပြုံးပြုံးလေးနားထောင်ပေးပါနော်အဲ့မှာတော့တငယ်ချင်းတစ်ယောက်ရှိတယ်တဲ့ပြောစိတ်တကောင်နဲ့စင်ကြီးတကောင်ကသူတို့မိတ်ဆွေဖြစ်ကြတယ်သားခင်တယ်တဲ့တော့အဲထဲမှာဘလို့ကဘလို့ပေါင်းမိလဲမသိဘူးအသေးဆုံးနဲ့အကြီးဆုံးတော့အဲထဲမှာအဲသူတို့ကတော့အဲထဲမှာအတူတူလျှောက်သွားတာဗောတငယ်ချင်းဆိုတော့ခဏပန်းသွားကြည့်မယ်မြောက်တယ်စာစားတာကြည့်မယ်တော့အဲထဲမှာတစ်တော့အဲထဲမှာသူတို့နှစ်ယောက်အတူတူမြဲသွားကြတယ်သူတို့နှစ်ကောင်ဗောလေအဲ့ဒါနဲ့ဘလို့သွားလဲဆိုတော့စင်ပေါ်မှာပြောစိတ်လေးကသူ့ကြောပေါ်မှာတက်ထိုင်ပြီးတော့သူကလမ်းလျှောက်ဆရာအတူတူသွားကြတယ်။တအားခင်နဲ့ဟိုကတွေ့ဟာထူးဆန်းတဲ့ပါညာသူတို့ပြောပြီးသွား။အဲ့လိုသွားရင်းနဲ့ဘာဖြစ်လဲဆိုတော့မြစ်တစ်ခုရောက်သွားတယ်တဲ့။မြစ်ပေါ်မှာလည်းဂျူတရာပဲရှိတယ်။သူတို့ကလည်းသွားချင်ပြန်တယ်။အဲ့ဒါသွားမလားသွားရအောင်ဆိုသူတို့နှစ်ကောင်သားပေါ့။စင်ကဂျူတရာပေါ်ဖြစ်တယ်။
sin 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 ဆိုတာတိရသူ့ဝိကတအားလေးတော့အဲ့ဒီစင်ကြီးက6လောက်တစ်ဖက်ချလိုက်တဲ့တံတားဂျရီဆိုဟိုဘက်ဘယ်ဘက်ယိုင်သွားတယ်ညာဘက်6လောက်ချရင်တကညာဘက်ကိုယိုင်သွားပြီးတော့တံတားကအဲ့လိုပေါ့လေအဲ့လိုမျိုးဟိုဘက်ဘယ်ရင်ညာရင်ဘယ်ရင်ညာရင်နဲ့သွားလိုက်တာနောက်ဆုံးဟိုဘက်ကံကိုရောက်သွားတယ်တဲ့သူတို့စင်ပြီးတဲ့အခါတော့တံတားကဆက်ပြီးတော့လှုပ်နေတော့တာဘာလို့လဲဆိုတော့အလေးချိန်ကြောင့်အဲ့ဒါစင်ကဘာမှမဖြစ်ပြော့စိတ်နဲ့နောက်ပြန်လှည့်ကြည့်ပြောတယ်တဲ့ဟဲ့ကြည့်စမ်းပါဦးတဲ့ငါတို့ကြောင့်တရားအကြီးကျယ်လှုပ်သွားတယ်လို့သူကပြောတယ်။ငါတို့ကြောင့်ဘလောက်လှုပ်သွားလဲကြည့်ပါလို့ပြည့်စိတ်လေးကပြောတယ်။ကျမတို့လည်းအဲ့လိုပဲခရစ်တော်နဲ့အတူကျမတို့တူတူသွားလာတဲ့အခါကျမတို့ကခရစ်တော်ရဲ့ခရစ်တော်ငါတို့ငါအသင်းရဲ့အဆွေလို့ခေါ်တယ်။သင်တို့ငါဂျွန်းလို့မခေါ်ဘူး။ဘာလို့လဲ?ဖေခမီးတော်ထံမှာကြားသမျှသင်တို့ကိုငါဖွင့်ပြတယ်။သင်တို့သွား၍တည်ကြည်တဲ့အသီးတွေတည်ဖို့များစွာသောအသီးကိုတည်ဖို့သင်တို့ကိုငါခံထားတယ်။သင်တို့ကငါနဲ့လှုပ်ဖော်ဆောင်ဖက်ဖြစ်တယ်။ငါ့ကိုယုံကြည်ရင်ငါပြုတဲ့မှုကိုပြုမယ်။ငါပြုတဲ့မှုထက်တောင်ကြီးတဲ့မှုကိုပြုမယ်လို့ကိုတော့ပြောတယ်။ခရစ်တော်နဲ့ကျမတို့ကခုနပြည့်စုံတဲ့စင်လို့ပေါ့။ကျမတို့ကတော့ကိုယ့်ကိုကြည့်ဘာမှတော့မဟုတ်ဘူး။ကိုတော့မိခိုလိုက်ပါ။ကိုတော့အားဖြင့်ကိုတော့ဂျေဇုတော်ငါအတွက်လုံလောက်တယ်။ငါအားနေတဲ့အခါခရစ်တော်ရဲ့တကူတော်ပြေဝဆုံးနေတယ်။ငါမတတ်နိုင်တဲ့မှုမှာကိုတော့ဝိညာဉ်တော်မှာစားတယ်။ခရစ်တော်အားဖြင့်ခတ်သိမ်းသောမှုတို့ငါတို့တတ်နိုင်တယ်ဆိုကိုတော်နဲ့သာတကယ်လို့မိတ်ဆွေတို့ပေါင်းဖော်ကြည့်ပါ။ကျမတို့တတ်နိုင်တာအထက်ကျမတို့ဉာဏ်ပညာနဲ့မိတာတဲ့ကျမတို့မှာရှိတဲ့အစွမ်းစားငွေကြီးနဲ့ဖြစ်မြောက်နိုင်တာတဲ့အလွန်တရာကြီးမားတဲ့မှုတွေဖြစ်မြောက်ဖို့ဘုရားရှင်ကျမတို့သုံးပါဖြစ်တယ်အာမင်အာမင်အာမင်ယုံကြည်ကြရအောင်ဆဲဝီလမ်ကယ်ရီပြောသလိုပဲသူ့စကားနဲ့ကျမထပ်ပြီးစိန်ခေါ်ပါရစေဘုရားသခင်ထံမှာကြီးမြတ်တဲ့အရာတွေကျမတို့မျှော်လင့်ရအောင်ယူပါယုံထိုးစားသမြို့လေးလည်းမထားတကဘာလုံးမြေကြီးစွန့်တန်အောင်အာမင်ကျမတို့မသွားနိုင်ကျမတို့ဆုတောင်းခြင်းသွားလိမ့်မယ်ကျမတို့စုတောင်းခြင်းမရောက်နိုင်တာကျမတို့ရဲ့ငွေကြေးရောက်လိမ့်မယ်။ဟုတ်ကျမတို့ဟောပြောရေးသားတဲ့စာအုပ်တွေကရောက်လိမ့်မယ်။အာမင်။ကိုရော့ထံမှာကြီးမားတဲ့အရာမျှော်လင့်သလိုကြီးမားတဲ့အရာစိတ်ကူးရအောင်ဒီကလေးကိုတော့ကျွန်တော်ယုံကြည်ခြင်းကိုဆွဲဆန့်ပေးပါ။ကျွန်တော်ကျမနှလုံးသားကိုဆွဲဆန့်ပေးပါ။အရင်ကြင်းမြောင်းတဲ့အသွေးခေါ်တွေဖယ်ရှားပေးပါ။ကိုလူမျိုးအတွက်ပဲကိုနိုင်ငံအတွက်ပဲမဟုတ်ခြေပြအောင်ဆွဲဆန့်ပေးပါ။မဖြစ်နိုင်ဘူးဆိုတဲ့အသွေးကိုအားလုံးဖယ်ရှားပေးပါ။ခုနကကျမတို့တခြင်းဆိုကြတယ်။ကိုရော့ရှေ့မောင်းတော်မှာမဖြစ်နိုင်ဘူးဆိုတာလုံးဝမရှိအမေကိုရဲ့အကန့်အသတ်တွေမတတ်ဆွမ်းနိုင်တာတွေအင်္ဂလိပ်စကားမတတ်တာတွေဒါတွေကဖျားအတွက်လုံးဝစီးသားမဟုတ်ပါဘူးခြားသောဘာသာစကားပါကြောင့်ပေးထားလဲကိုပြောဖို့အရန်လိုတဲ့အခါမှာခြားသောဘာသာစကားပြောလိုက်အင်္ဂလိပ်စကားလည်းထွက်လာပါလိမ့်မယ်ဖြစ်နိုင်တယ်အမေကျမပထမဆုံးဘာသာပြန်တော့ကလည်းကျမဝိညာဉ်စုကျေးစုနဲ့ပြန်တယ်လို့လည်းနောက်မှပြောရအောင်နောက်လည်းတရားဟောအောင်မယ် sorry တကယ်ပြောတော့ okay amen အဲ့ဒါကြောင့်မလို့ဘုရားသခင်တန်းကျမတို့တောင်းချင်အားလုံးတူတူမတ်သက်ရရအောင်နော်ခဏနောက်တခြင်းဆိုပြီးတော့ဘုရားသခင်တန်းနောက်ခြေလမ်းအတွက်တိတိကျကျနော်ဘုရားသခင်လည်းတိကျတယ်အတိုင်းသားနဲ့ချိန်နဲ့တပိတ်သားနှစ်ပိတ်သားအတိကျပေးတယ်ကျမတို့ကြီးထွားခြင်းကိုလည်းအတိကျဘုရားသခင်တန်းတောင်းလျှောက်ရအောင်အဲ့ဒီယူပါယုံကိုနောက်ပြန်စစ်တဲ့အခါမှာလည်းတိုင်းသားကြည့်ပါကိုရောက်ရှိသလားမရောက်ရှိဘူးရောက်ရှိမှာဖြစ်တယ် amen ခဏလောက်တူတူဘုရားကိုကိုးကွယ်တဲ့သခြင်းဆိုပြီးတဲ့အခါမှာဘုရားသခင်ထံမှာတောင်းလျှောက်ရအောင်ဘုရားရဲ့ဖွင့်ပြချက်ကိုတောင်းရအောင်ခြေလမ်းအတွက်ကိုမောင်ရှိတဲ့မှားယွင်းတဲ့အသွေးခေါ်တွေလည်းခရစ်တော်နဲ့အစာထိုးရအောင်အာမင်နှုတ်ကပတ်တော်နဲ့အစာထိုးကြရအောင်
ကြည့်ထွားစေပါ။ဒါသမီးအယောက်စီရဲ့နှလုံးသားထဲတို့ကိုရောစကားပြောတော်မူပါ။ဒီထဲမှာတချို့ကိုကိုအားငယ်တဲ့လူတွေရှိပါတယ်။